မင်္ဂလာပါရှင်။မော်ဝင်းတောင်းတော်ချန်နယ်ကနေကြိုဆိုလိုက်ပါရစေ။ဒီချန်နယ်ကနေဇလံကောင်းများစွာကိုတင်ဆက်ပေးနေရပါ။ဒီနေ့မှာတော့အစာရေးဆရာမင်းမြတ်သူတော်ရဲ့လက်ပြဆွဲဇလံရဲ့စက်သိမ်းပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဇလံလီမစတင်ခင်မှာတော့ကျမတို့ရဲ့ channel ကို like and subscribe လေးလုပ်ခဲ့ဖို့တောင်းဆိုပါရစေရှင်။မိုးအောင်ဟာနောက်တနေ့ကိုရောက်တဲ့အခါစေယုံမှာရှိတဲ့ဆရာဝန်ကြီးနဲ့တွေ့တွေ့ပြီးမိမိရဲ့စိတ်ခံစားချက်တွေကိုပြောဆိုပါရစေ။မိုးအောင်ကဆရာဝန်ကြီးကိုကြည့်ပြီးဒေါက်တာကျွန်တော်ဘယ်တော့ပြန်တရားမှာလဲကျွန်တော်အတွက်ဝေဒနာကြီးတစ်ခုလို့ခံစားနေရတယ်ကျွန်တော်ကိုကျွန်တော်လူတွေကိုလိန်ညာနေသလားလို့ခံစားရတယ်ကျွန်တော်ဟာဘဝမှာရိုးသားစွာနေထိုင်လာတဲ့လူတစ်ယောက်ပါအခုတော့ကျွန်တော်ဘယ်သူမှယုံကြည်ဖို့မရအောင်ပလေးအင်စပက်တာနဲ့ကျွန်တော်မိမမျိုးသူမျိုးသားရဲ့အားလုံးကျွန်တော်တန်တရားဖြစ်နေပုံရတယ်ကျွန်တော်ယင်ထဲမှာအယံခံစားရတယ်အိမ်မဆိုးတစ်ခုကိုမျက်မှတ်နေသလိုပဲကျွန်တော်စိတ်တွေတစ်ချိန်လုံးရောက်ရက်ခတ်နေရကျွန်တော်အမားကြီးလုံးမိမှလည်းကြောက်တယ်ကျွန်တော်အမားကြီးထမ်းမလို့ချင်တော့ခမရအမားရေလုတ်တယ်ဟုတ်လားဘာရေလုံးမိလို့လဲကျွန်တော်ကိုကျွန်တော်အမားရေလုံးမိသလားလို့တန်တရားဖြစ်နေကျွန်တော်အမားရေမကျူးလွန်ခြင်းဘူးမှောင်ရင်သွားမှကြောက်တယ်ဘာမှမကြောက်နဲ့ဝေဒနာကိုအချိန်ကာလကကုစားသွားလိမ့်မယ်ခမရကိုစိတ်ပညာဆရာဝန်နဲ့ပြကြည့်စေခြင်းနဲ့မလိုပါဘူးဗျာကျုပ်ဝေဒနာကိုကျုပ်အနားလေဆုံးပါခမရရဲ့ဝေဒနာကိုသိစိတ်ကြည့်ခြင်းနဲ့အုံနောက်ကိုလည်းဓမ္မရကြည့်ခြင်းနဲ့အဲ့ဒီမှာအကြံတစ်ခုခုတော့ထွက်မှာပဲမိုးအောင်ဟာစိတ်ပြတ်ဟန်နဲ့ကောင်းကြီးလိုက်ပါရီမိုးအောင်ဟာဆရာဝန်ကြီးထံကပြန်ခဲ့ပါတယ်။လက်တလျှောက်မှာတော့မိုးအောင်ကိုတွေ့တဲ့အမျိုးသူမျိုးသားတွေဟာအတင်းပြည့်မျိုးစုံပြောကြားကုန်ပါတယ်။သူတို့မျိုးမှာလူသက်မှုတွေစတိုက်ဖြစ်ပေါ်နေရကြောင်းပလေးအဖွဲ့ရဲ့အကုန်တိခါကြာဆင်းနေပါတယ်။မြို့ပေါ်မှာရှိတဲ့လူတွေဟာညနေတက်အထိမနေပဲညမောင်ကြီးတန်းတာနဲ့အင်တွင်းပုံပြီးရောသာနေကြပါတယ်။မိုးအောင်ဟာအင်ကိုပြန်လာပြီးတယောက်တည်းအခန်းအောင်နေပါတယ်။သမီးလေးပန်းဝါဟာမိုးအောင်ရှိရာအခန်းထဲသို့ဝင်ရောက်လာပြီးသူမပြုတ်လုထားတဲ့ကျဲဥပူတင်းတွေကိုကျွေးမွေးပါတယ်။မိုးအောင်တို့ဇနီးမောင်နှံဟာလက်ထပ်ပြီး9နှစ်ကြာတဲ့အထိတာသမီမရတာကြောင့်ပန်းဝါလေးကိုမိဘမဲ့ကြောင့်ကနေခေါ်ယူမွေးစားခဲ့တာဖြစ်ပါတယ်။မိုးအောင်တို့လည်းမရဟာပန်းဝါရဲ့လိမ္မာပါနှံမှုနဲ့ကြစ်စွဲကောင်းတာတွေကြောင့်တာသမီရင်းနဲ့မချချစ်ခင်ပါတယ်။ပန်းဝါကိုသူတို့မွေးစားစဉ်ကအသက်10နှစ်သာရှိပါသေးတယ်။အခုတော့ပန်းဝါရဲ့အသက်12နှစ်ကျော်နေပါပြီ။မိုးအောင်ဟာပန်းဝါကျင်းတဲ့အောင်သူမပြုတ်လုထားတဲ့ကျဲဥပူတင်းတွေကိုကုန်စင်အောင်စားလိုက်ပါတယ်။အဲ့ဒီအခါပန်းဝါကလက်ခုပ်လက်ဝါးတီးပြီးဒါမှတို့ဖွေပေးကွမိုးအောင်ဟာအိမ်နေကတနေ့ကအခန်းအောင်ပြီးနေပါတယ်မိမိရဲ့မှန်ညံနေအဖေကြောင့်ပြန်လဲကောင်းမွန်ခြင်းမရှိတာလေဆရာဝန်ကြီးရဲ့အဆိုအရမိမိရဲ့ရောဂါအခြေအနေကောင်းမွန်နေရလို့ဆိုပါတယ်မိုးအောင်ဟာအိမ်နေညကညစာပင်မစားဘဲအစောကြီးအိပ်ပျော်သွားပါတယ်နောက်တနေ့မနက်ကိုရောက်တဲ့အခါအာယုံမတက်မီအိယာကလိုပါတယ်သူဟာဆက်ပြီးတော့မအိပ်နိုင်တော့ဘဲအိယာကထွက်ကမျက်နှာတင်လိုက်ပါတယ်ပြီးရနောက်ဗင်းပေါက်ခန်းစည်းကိုဖွင့်ပြီးပတ်ဝန်းကျင်ကိုကြည့်လိုက်ပါတယ်အဲ့ဒီကသူ့ရဲ့မျက်နှာတွေမှာမပီဝိုတော့အလင်းရောင်နဲ့လူတအူမိမိအိမ်ကိုကြည့်ရှုနေကြောင်းတွေ့ရပါတယ်။မိုးအောင်ဟာအဲ့ဒီသူကိုတေးချာစွာကြည့်ရှုလိုက်တဲ့အခါရင်ခွဲတော်မှာမိမိတို့လိုက်လံရှာဖွေနေတဲ့အယူဖြစ်ကြောင်းတွေ့လိုက်ရပါတယ်။အယူဟာမိမိအိမ်ကိုအန်တရပြေးဖို့လာရောက်ခြောက်မြောက်နေပါတယ်။မိုးအောင်ဟာအယူကိုဖမ်းဆီးဖို့ဆုံးဖြတ်လိုက်ပြီးအနီးမှာရှိတဲ့တန်တရင်းကြီးကိုကောက်ကိုင်းကအိမ်တကားကိုဖွင့်ပြီးအယူရှိရာကိုပြေးလွှတ်သွားပါတယ်။အယူဟာမိုးအောင်အိမ်တကားဖွင့်ပြီးပြေးထွက်လာတဲ့အခါအဲ့နေရာကနေတချို့တွေထွက်ပြေးပါတယ်မိုးအောင်ကဟဲ့ကမပြေးနဲ့မပြေးနဲ့အဲ့လိုအော်ဟစ်ပြီးအနောက်ကနေပြေးလိုက်သွားပါတယ်ဒါပေမဲ့အယူဟာလျှင်မြန်ဖြက်လက်လွန်လာပါတယ်မိုးအောင်တို့အိမ်ဟာမြို့စုံမှာရှိတာကြောင့်တိရိပ်ဝါရိပ်တွေကိုအကာအကွယ်ပြုပြီးကိုယ်ရောင်ပြောက်သွားပါတယ်မိုးအောင်ဟာပဝင်းချင်းအနံလိုက်လာရှာဖွေပြီးတဲ့နောက်စိတ်ပြက်လက်ပြက်နဲ့အိမ်ကိုပြန်လာခဲ့ပါတယ်အိမ်ကိုရောက်တဲ့အခါချန်နယ်ဆင်ပြီးစောင့်ကြုံနေတဲ့မမျက်လေးကိုတွေ့လိုက်ရပါတယ်မမျက်လေးကတရင်ကြီးကံပြီးပြန်လာတဲ့မိုးအောင်ကိုလူဖြစ်တာလေအကိုလက်ထဲမှာလဲတန်တွင်ချင်းနဲ့မိုးအောင်ကပဝင်းကျင်အနှံမျက်လုံးဝေးကြည့်ပြီးဒီနေ့အစားပြီငါတို့မိသားစုမှာအန္တရာယ်ရှိနေပြီငါတို့အိမ်ကိုအယူလာပြီးချောင်းနေရယ်ငါတို့ကိုအန္တရာယ်ပြုမလို့ဖြစ်နိုင်တယ်အဲ့လိုပြောလိုက်တော့မမျက်လေးကထိတ်လန့်တဲ့အမူအရနဲ့တေးစားလို့လားရှင်ကျမရင်ထိတ်လိုက်တာတေးကြတာပေါ့ဒီကောင်းနောက်ကိုတန်တွင်ကင်ပြီးလိုက်တာထပ်ပြေးသွားတယ်သူကငါ့အိမ်ကိုဘလို့သိသွားတယ်လည်းမသိဘူးဒီကောင်းငါတို့အိမ်ကိုအန္တရာယ်ပေးမလို့ချောင်းနေရငါတို့အင်ဂျင်အန်ဒီရရှိနေပြီဒီနေ့အစားပြီးအင်ရဲ့လုံခြုံရေးကိုရွေးဆိုက်ရမယ်အင်တော့ကိုလည်းလဲပြစ်ရမယ်မင်းတို့မိသားစုအင်ပြေကိုမထွက်ပါနဲ့ငါမျိုးရဲသွားပြီးတော့တွေဝဲမယ်မိုးအောင်ဟာမျိုးရဲကိုသွားပြီးတော့တွေကိုဝဲယူပါရယ်ငှက်ကြီးတောင်ဓာတ်တက်လက်ကိုလည်းဝဲယူပါရယ်မိုးအောင်ဟာအဲ့ဒီအချိန်ကစားပြီးအင်ပြေကိုမထွက်ဘဲမိမိရဲ့အင်သူအင်သားတွေကိုအယူလက်ကနေကာကွယ်ဖို့စောင့်ကြပ်နေပါရယ်မိုးအောင်ဟာမိသားစုကိုအန်ရဲ့ဖြစ်မှာစိုးရိမ်လွန်လာကြောင်းငှက်ကြီးတောင်ဓာတ်တက်လက်ကိုကင်ပြီးစောင့်ကြည့်နေပါရယ်မိုးအောင်ဟာမမျက်လေးကိုပဲဈေးသွားဈေးပြန်မလုပ်စေပဲမိမိကိုယ်တိုင်ဈေးကိုသွားပြီးဘဝဦးကြောင့်ငါတက်တာငပိငချောက်
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီကနေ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 ့ရဲ့ဒ
มัวฮะงั้นจีรังทาร์ดละกูกลายเป็นสามเจียนเชียวที่แบงว่าเหยียบผมมาอยู่กลีกูเงี้ยสามจีไล่ไปไอ้ข้าผมมาอยู่กลีเลยไรมาเป่าเปลี่ยนในจังตีไล่ยาไปไอ้ผมมาอยู่กลีกูช่วยกลุ่มนี้กันเลยเฮียอยู่แก่น่ะเพี้ยไปมัวฮะยังมองเจ้าบีแบงว่าเหยียบผมมาอยู่กลีกูเก้าไกลไล่ไปแต่มีเฮียอยู่เลยไหมมาพารู้เป่าเปลี่ยนในอะไรแต่ข้ารู้ว่าผมมาอยู่กลีกูเพี้ยอยู่บีเฮียอยู่เลยไปอยู่ด้านในทุ่งไส้เนี่ยแต่มีด้วยเฮียกลี
ပမာကိုမျက်မှောင်ကြုပ်ကြည့်ပြီးတကယ်ပဲလားသမီးရဲ့အဖေပါမမှမမိပါလားသမီးအဖေကိုနောက်နေရာမှာဟုတ်ပါဘူးနော်သမီးမနောက်ပါဘူးဖေဖေသမီးအရှုပ်ကလေးကိုတနာလုံးလုံးငိုရောင်ငိုရတယ်မိုးဟာပမာရဲ့စကားကြောင့်အလိုထိတ်လန့်တော်လုံးနေပါလေမိမိအဖေကြောင့်ဘမာယုတ်လေးရဲ့လေတိုင်းလေးကိုဒါနဲ့ထိုးဆိုင်ရတဲ့နီ အဲ့လိုအပြုတ်မှုကိုကျူးလွန်ခဲ့ရလေမိမိရဲ့မှညာကတိရှိခြင်းမရှိပါဘူးတမီးလေးပန်းဝါရေးစကားကြောင့်သာယုံကြည်လိုက်ရပါတယ်အဲ့ဒီအပြုတ်မှုမျိုးကိုကျူးလွန်မယ်လို့ယုံကြည်ခြင်းမရှိပါဘူးမိမိအဖေကြောင့်ရက်ဆက်တဲ့အပြုတ်မှုတွေကိုကျူးလွန်နေတဲ့နေဒီမြို့မှာဖြစ်ပွားခဲ့တဲ့လူသက်မှုတုံးမှုမှာတေသူရဲ့လေတိုင်းကိုဒါနဲ့ထိုးဆိုင်တဲ့ဟိုကင်းနေဖြစ်ခဲ့ပါတယ်မိမိရဲ့အပြုတ
ဒီနေ့ကျွန်တော်တို့ရဲ့အကြောင်းအရာကိုပြောပြပေးမယ်လို့ယုံကြည်ခဲ့ပါတယ်။အယူဖြစ်မယ်လို့ယုံကြည်ခဲ့ပါတယ်။အယူဟာမိမိရဲ့စတိုဂန်နဲ့ကိုဝင်ပြီးရှမ်းတဲ့မြောင်ကိုယူကလူတက်မှုတွေကျွလွန်တယ်လို့ယူဆခဲ့ပါတယ်။မိမိရဲ့အားလဲရတဲ့နဲ့လူတက်မှုဖြစ်ပေါ်ရနေတွေတူညီနေရကိုတိုက်ဆိုင်နေလို့ထင်မြင်မိပါတယ်။မြို့ပေါ်ကနေဖြစ်ပွားခဲ့တဲ့လူတက်မှုတွေကိုအယူကကျွလွန်ခ
ကျွန်တော်ကမိမိရဲ့စပွဲအန်ဆွဲမှာဘာကြောင့်တွေ့ရတာလဲ။လူတမှုတွေကိုကျူးလွန်သူဟာအယူလို့မိမိကိုယ်တိုင်မေးလို့ဝေဝေလို့မရတော့ပါဘူး။မိုးဟာစိတ်တက်ကြပြီးခွေရိုင်လဲကျင်တယ်လို့ဖြစ်လာပါလေ။မိုးဟာရဲ့အပြုတ်မှုကိုစောင့်ကြည့်နေတဲ့ဇနီးဖြစ်သူကအကိုဘလို့ဖြစ်တာလဲ။အရန်ပင်မနေပြီထင်တယ်။တိတ်လည်းမစိုးရိမ်ပါနဲ့အကိုရဲ့။အကိုခဏအေးအေးလိုက်ပါ။ကျွန်မစောင့်မိပါမယ်။ မိုးဟာဘေးစကားမှမတုံ့ပြန်မေအိန္ဒိယကိုမိပြီးမျက်လုံးမိထားလိုက်ပါရီ။အိန်နောက်မိုးဟာသူ့ရဲ့ကျမ်းမာရဲ့အခြေအနေကိုယုံကြည်ခြင်းမရှိတော့ဘဲဆရာဝန်ကြီးထံမှာသွားရောက်မေးမြန်းဖို့ကြံစီလိုက်ပါရီ။မိုးဟာစနေဖြစ်သူကိုအိန်ရဲ့လုံခြုံရေးအတွက်တေချာစွာမှာကြားပြီးနောက်ဆရာဝန်ကြီးထံကိုထွက်ခဲ့ပါရီ။ဆရာဝန်ကြီးကမိုးဟာရဲ့ကျမ်းမာရဲ့အခြေအနေကောင်းမွန်ကြောင်းပြောပါရီ။ကိုမိုး
ခေါ်တဲ့သွေးတို့ကြစီတစ်မျိုးတွေ့တယ်။ဒီစီကလူတွေကိုဒုက္ခပေးတဲ့အတွက်သုံးဆွဲမှုနှဲပါသွားတယ်။ဒါပေမဲ့တချို့ဆရာဝန်တွေကဒီစီကိုသုံးဆွဲနေတော့မယ်။ဒီစီသုံးဆွဲမှုလွန်သွားရင်မိုးဝေပြီးသတိလက်တက်တယ်။ထို့ကြောင့်ခမရဲ့သွေးထဲမှာဒီစီဟာရာခိုင်နှုန်းတော်တော်များများပါဝင်နေတယ်။ခမရကဒီစီကိုဆွဲဆွဲမြဲမြဲသုံးဆွဲနေတယ်လို့ပဲ။ခမရမှာစိတ်အစိတ်တင့်နေပြီ။မိုးဝေဟာဆရာဝန်ကြီးစကားကြောင့်အလွန်အံ့ဩနေပါတယ်။ကျုပ်ကဒီစီတွေကိုအဆက်မပြတ်သုံးဆွဲနေရလို့ဆိုလိုတာလားဆရာဝန်ကြီးစကားမှားရွက်နေပြီကျုပ်ကျမ်းမာရေးအတွက်ဘာစီမှမတော့ဘူးဗျအဲ့လိုပြောကဆရာဝန်ကြီးထံကထွက်ခဲ့ပါလေဆရာဝန်ကြီးကမိုးအောင်ရဲ့နောက်ကျောကိုကြည့်ပြီးခမရဲ့ကျမ်းမာရေးကိုကြွဆိုက်ပါဗျာခမရဲ့သွေးထဲမှာအစိတ်တင့်နေတာမမေ့ပါနဲ့မိုးအောင်ဟာဆရာဝန်ကြီးရဲ့စကားကြောင့်တနေ့လုံးစိတ်ဆင်းရဲကိုဆင်းရဲနဲ့ပြန်ခဲ့ပါလေအဲ့ဒီချိန်မှာအင်စပက်တော်လာမိုးဟာမိုးအောင်ရဲ့အိမ်ကိုရောက်ရှိနေပြီးမမျက်လေးတက်ခင်အက်ခင်နဲ့လက်ဖက်တော့ပကံကိုစားတော့နေပါရီမမျက်လေးကိုမိုးအောင်ရဲ့အကျမ်းမာရေးအခြေအနေကိုမေးမြန်းပါရီအဲ့ဒီအခါမမျက်လေးကမိုးအောင်ရဲ့စိုးရိမ်တော်ကောင်တွေကိုပြောပြပါရီအဲ့ဒီအခါအင်စပက်တော်လှမကကိုမိုးအောင်မှာစိတ်ဝေဒနာတစ်ခုခံစားနေပုံရတယ်ကျမလည်းအကိုစိတ်ဝေဒနာဖြစ်နေသလားလို့တန်တရားဖြစ်နေရဲ့အကိုဟာဆရာမလေးဆုံးမသွားကြရစိတ်ထိခိုက်နေပုံရတယ်ပန်းဝါဟာအဝါရဆက်ကိုရီနဲ့စော်ကစားနေပါရီအဝါရဆက်ကိုရဲ့တချို့မှာလေးပြပုံလေးတွေရေးဆွဲထားပါတယ်။အင်စပက်တော်လာမိုးဟာပန်းဝါရဲ့လက်ထက်ကအဝါရဆက်ကူတွေကိုမြင်တဲ့အခါအလွန်ထိတ်လန့်တုန်လှုပ်သွားပါတယ်။သူဟာလေးပြရုပ်တွေကိုယူကြည့်လိုက်တဲ့အခါလူသက်မှုဖြစ်ပေါ်တဲ့နေရာမှာတွေ့ရတဲ့အဝါရဆက်ကူကမှရေးဆွဲထားတဲ့လေးပြရုပ်လေးတွေဖြစ်ပါတယ်။မိုးဟာလူသက်မှုတရားခံဖြစ်တယ်လို့ယူဆပွဲရှိပါတယ်။မိုးဟာလူသက်တရားခံဖြစ်ကြောင်းအဝါရကပြားပေါ်မှာရှိတဲ့လေးပြလေးတွေက
အထင်ရှားဆုံးသက်သေပြင်ဖြစ်ပါရယ်။ Inspector Lamo ဟာမမျက်လေးထံကမူအောင်ရဲ့ငယ်စဉ်ဘဝကိုမတိမတာစုံစမ်းကြည့်ပါရယ်။အဲ့ခါမမျက်လေးကအကိုရဲ့အမေကဒီမျိုးမှာလူကုန်တဲ့ဆင်းဝင်တယောက်ပါ။အကိုရဲ့အဖေကတော့ဒီမျိုးသားမဟုတ်ဘူး။အကိုအဖေကမိမရပြီပါ။ဒီမျိုးမှာအခြေချခဲ့ရပဲ။အကိုကတဝူသေးတော်သားဖြစ်ပေမဲ့ငယ်စဉ်ကလေးကအင်မတန်လေးမရေးစားရှိရယ်။အကိုကောလိပ်ကြောင်းပြီးတော့ဇာတိမျိုးပြန်လာပြီးပွဲရုံထောင်ဖို့ပြင်နေရယ်။ဒီလိုပြင်ဆင်နေတုန်းမှာပဲအကိုရဲ့မိဘနှစ်ပါးစလုံးရှမ်းမြည်နယ်ဘက်မှာကောင်းမွန်ပြီးအသက်ဆုံးမသွားခဲ့ရယ်။အဲ့အချိန်အားစပြီးအကိုတယောက်တည်းအထေးချံဖြစ်ပြီးကျမနဲ့လက်ထပ်ခဲ့ရပဲ။ Inspector Lamo ကကောင်းညင်ပြီးကိုမောင်နဲ့မမျက်လေးကချစ်သူရေးစားရည်လား။ဒါမှမဟုတ်လူကြီးတွေအားစီစဉ်ပေးရလား။မမျက်လေးကရှယွန်ဟန်နဲ့ရင်မောပြီးအကိုတယောက်တည်းအထေးချံဖြစ်နေတော့ကျမမိဘတွေကစီစဉ်တာပါ။အကိုမိဘနဲ့ကျမမိဘတွေကအင်မတန်ရှင်နေတဲ့ရက်ဆွေရဲ့မျိုးတွေပါ။အကိုလည်းမိဘတွေစုံပြီးတဲ့နောက်ပိုင်းမှာစိတ်သက်ကြသွားသလားမသိဘူး။ပွဲရုံမထောင်ဖြစ်တော့ပဲဆရာကြီးဦးလာအောင်နဲ့အလွတ်ပညာသင်ကျောင်းမှာဆရာဝင်လုပ်ခဲ့ရပဲ။အဲ့ဒီကအင်စပက်တော်လာမို့ကမျက်မှောင်ကျုပ်ပြီးကိုမိုးအောင်ရဲ့ငယ်စဉ်ဘဝမှာနာကြီးကြည်ခွဲစရာအဖြစ်ဆိုရင်ရှိခဲ့သလား။ကျမသိရတဲ့လောက်တော့အကိုရဲ့ငယ်စဉ်ဘဝကအေးချမ်းပါတယ်။အကိုမှစိတ်ညစ်စရာမရှိသလောက်ပါပဲ။ငွေကြေးအနေနဲ့လည်းအကုန်မိပါတွေကချမ်းသာတော့မဂ္ဂဇင်းပန်မှာတသက်စားမကုန်အောင်ရှိပါရယ်ကိုမိုးဟာသူ့ဘဝသူကျင်းနေရလားအကိုကသူ့ဘဝသူကျင်းနေပါရယ်သူဟာစာသင်ရတာဝါသနာပါတဲ့အတွက်ကျောင်းဆရာတယောက်အနေနဲ့သူ့ဘဝသူကျင်းနေနေပါရယ်အကိုမှစိတ်နဲ့ပတ်သက်တဲ့ယောဂမရှိနိုင်ပါဘူးဒါပေမဲ့ဘာဖြစ်လို့အကိုရဲ့အတိတ်တွေကိုသတိမရတည်းစွာကျမတွေးလို့မရပါဘူးအကိုကိုစိတ်ဆင်းရဲကိုဆင်းရဲဖြစ်တာကျမတကြိမ်မှမမြင်ဘူးရှင်ခွဲတော်ကအဖြစ်ဆိုကြီးဖြစ်ကလေးကအကိုကိုကြည့်ရတာကျမသိတနာပါပဲအကိုဟာမှတ်ညံနေချိုးရင်းသွားလို့အတော်စိတ်ထိခိုက်နေရဲ့တခါတလေတနေ့ကဘသူနဲ့မှစကားမပြောဘဲအခန်းအောင်နေတတ်တယ်အဲ့လိုပြောပြီးတော့ဘီယိုအန်ဆွဲကိုဖွင့်ကတပ်ပုံစာအုပ်ကိုထုတ်ကမူအောင်ရဲ့ငယ်စဉ်ဘဝတပ်ပုံတွေကိုပြသပါရယ် Inspector Lamo ဟာမူအောင်ရဲ့ငယ်စဉ်ဘဝတပ်ပုံတွေကိုစိတ်ဝင်စားစွာကြည့်ရှုပါရယ်တပ်ပုံတွေအလုံးကြည့်ရှုပြီးတဲ့အခါ Inspector Lamo ကသူ့ရဲ့နာယူငုံကြည့်ပြီးဟွန်းအတော်တော်အချိန်လင့်သွားပြီကြုတ်ပြန်တော့မယ်ဗျာကိုမိုးအောင်ပြန်လာတဲ့အခါကြုတ်လာသွားရည်လို့ပြောပြပါဗျာ။ Inspector Lamo ပြန်သွားတဲ့အခါမိုးအောင်ပြန်လည်ရောက်ရှိလာပါတယ်။မမျက်လေးကမိုးအောင်ကိုကြိုဆိုပြီးအင်ကို Inspector လာသွားတဲ့အကိုအကြာကြီးထိုင်ဆောင်နေပြီးမှပြန်သွားတာ။မိုးအောင်ဟာစနေဖြစ်သူကိုမကျင်းနဲ့ဟန်နဲ့ကြည့်ပြီးဒီလူကိုအချင်းကိုခံပြီးလိုက်ရှာမနေနဲ့။မိုးအောင်ဟာအေကန်းထဲမှာခြေပြက်လက်ပြက်ထိုင်ရင်းဆရာဝန်ကြီးပြောတဲ့အစိတ်တင်နေဆိုတဲ့စကားကိုကြားရောက်နေပါတယ်။မိမိရဲ့သွေးအတွင်းမှာအစိတ်တစ်မျိုးတင့်နေရဲ့ဆိုပါလား။အဲ့ဒီစီဟာတေတို့ကြစီတမျိုးပါဝင်နဲ့ဆေးဖြစ်ပြီးဆရာဝန်တွေကပင်အနေရရှိလို့ဆရာဝန်တွေကပင်အနေရရှိလို့မတော်ဆွဲကြတော့ဘူးလို့ဆိုပါရီဆရာဝန်ကြီးရဲ့စကားဟာဖြစ်နိုင်ခြင်းမရှိဘူးလို့ထင်မြင်ပါရီဒါကြောင့်ခေါင်းထဲကထုတ်ပြလိုက်ဖို့စူးစမ်းလိုက်ပါရီမိုးအောင်ဟာကလပ်ထိုင်းမှာခြေပြက်လက်ပြက်ထိုင်းရင်ဇပွဲကုံပေါ်မှာတွေ့တဲ့တပ်ပုံဆောင်ကလေးကိုကောက်ကင်လိုက်ပါရီအဲ့ဒီတပ်ပုံဆောင်လေးဟာ Inspector Lamo ကြည့်ရှုခဲ့တဲ့ဆောင်လေးဖြစ်ပါရီမိုးအောင်ဟာတပ်ပုံဆောင်လေးကိုအတိပ္ပယ်မဲ့လန်တော်ကြည့်ရှုနေပါရယ်ငယ်စဉ်ဘဝကမိဘတွေနဲ့ရိုက်ကူးထားတဲ့တပ်ပုံတွေကိုမြင်တွေ့တဲ့အခါမိဘတွေကိုတတိယတန်တာမိပါရယ်မိုးအောင်ဟာတပ်ပုံတွေကိုကြည့်ရှုရင်ငယ်စဉ်ကကျောင်းမှာဆူရခဲ့တဲ့တပ်ပုံတွေကိုပြန်လည်ကြည့်ရှုနေပါရယ်အဲ့ဒီတပ်ပုံထဲမှာစုတစိကိုစီကိုင်းထားတဲ့တငယ်ချင်းလေးယောက်တွေ့ရပါရယ်မိုးအောင်ဟာတပ်ပုံရဲ့နောက်ကျောင်းမှာရေးသားထားတဲ့စာရီကိုဖတ်ရှုကြည့်လိုက်ပါရယ်ပထမဆုမအေးကြီးဒုတိယဆုပူရဲမောင်အေးလွင်မလာမီတတိယဆုမိုးအောင်တပ်ပုံထဲမှာမိုးအောင်ကတတရားစုရရှိပြီးကျန်တဲ့တငယ်ချင်းတွေကပထမဆုံးနဲ့ဒုတိယဆုကိုပူတွဲရရှိကြပါတယ်။မိုးအောင်ဟာတပ်ပုံနောက်ကျောမှာရှိတဲ့နာမည်တွေကိုဖတ်ရှုရင်းရင်ထဲမှာထိတ်ကနေဖြစ်သွားပါတယ်။မိုးအောင်ဟာတပ်ပုံလေးကိုအပြည့်မြတ်အနှံ့အနှံ့ကြီးကတစ်ကိုယ်လုံးချွေးတွေဆူရွှဲပြီးထိတ်လန့်တုန်လှုပ်လာပါတယ်။မိုးအောင်ဟာ Inspector Lamo ပြောတဲ့စကားတွေကိုပြန်လည်ကြားရောက်လာပါတယ်။ပထမဆုံးလူသက်သမားရဲ့တားကောင်ဖြစ်သွားတဲ့မိမကတော့မအေးကြည်သေးပြ။ဒုတိယမြောက်အသက်ခံရတဲ့သူကကိုအေးလွင်တပ်ပုံစီအားတယောက်ပဲတတရအသက်ခံရတဲ့မိမကမြို့ထဲမှာထိလက်မှတ်လှည့်လည်ရောက်နေမလာမီဆိုရဲမိမပဲမိုးအောင်ဟာတပ်ပုံထဲမှာရှိတဲ့လူတွေကိုအသက်ခံရခြင်းကိုနားမနေနိုင်အောင်ဖြစ်မိပါတယ်အဖေကြောင့်အသက်ခံရတဲ့သူတွေဟာမိမိရဲ့တငယ်ချင်းရောင်းရင်းများဖြစ်နေတဲ့နီးမိုးအောင်ဟာရန်ကုန်မြို့မှာနှစ်ပေါင်းများစွာကြောင်းတက်နေခဲ့ရတာကြောင့်ငယ်ချင်းကတငယ်ချင်းတွေနဲ့ဝေးကွာခဲ့ရပါတယ်ဒါကြောင့်မြို့ပေါ်မှာလူတက်မှုဖြစ်ပေါ်တဲ့အခါသူ့ရဲ့ငယ်တငယ်ချင်းတွေဖြစ်ကြောင်းမသိရှိခဲ့ပါဘူးအဲ့လိုမိမိရဲ့တငယ်ချင်းတွေအသက်ခံရတာကို Inspector Lamo ရိပ်မိသွားရင်မိမိကိုဒုသက်သမားအဖြစ်တန်တရားဝင်ပြီးတော့မယ်။ငယ်ချင်းကမိမိထက်တာလွန်သူတွေကိုမနာလိုဝင်တိုးစိမ့်နဲ့လိုက်လံတက်ဖြတ်တယ်လို့ယူဆပေးလိမ့်မယ်။မ
Moha, awayang kapya bama, lepya yo lady go, miyang la bari. A lepya yo liha, mimi has away answe ma shini bari. Stroke anima shiye, shadam yamale, 30 sompi ni bari. Tamili bawaye puma yo leo, tane lepya tuha, mimi gura minche bari. Mimi yetinge geni, tisone niye geniha, mimi ye ala geni pini bari. Tabi, siamali, name you go, tamogo kosa la du male, mimi gura me pini bari. Mimi gongo, tea yao yanabi. Ateko miyo si duma, mi du pietani. Shingwe da mama du sombi, mimi e ingo dale tamyan do yuga, du tatama pietala. Mimi e manya male, shine tatai, ate pierigo, triate mashivabu. Ari kaimabe, an ego, sine pietu mamieli yashilabi. Tame saya ago? Ago bulu pietale, ago mianale magamala. Kone mane nani nani luba gua. Ago bulu pietale. Aku bahkan sani ada le, cemau piu ba. Cemau ni aku ah, lemiar ibe. Tiap ni tiap, time ni macam apa? Aku sedih mah, baru lu macam mukshin ni dale. Esok dah kara, aku sedih ni aku mimian ni dia. Di luar so nak tiap dah suwe, tapi dia kan asyik nak umlai bu. Kau sekarang ni nama weh, tu baru mimian dia dale. Tapi bang sah aku jepi, tu baru piu dale. Esok dah kara, aku yang ngaji semua aku mimian. Tapi jauh ngaji orang aku ya tapi bang ni aku piu mimian ba. Orang kara, aku jepi. Tapi bau ni ojek bi, tu bahaya betul betul le. Paman tu je tu memang bau. Aku yang ngaji semua aku mimian bi pian nari. Esok dah ojek lah, tapi aku kau muda bari. Aku yang cemai aku kau saya pun pian bari. Aku bari kan sani ari. Aku ojek lah, cemai semua lai dah. Aku je ni mah bari pian betul le, mesti. Aku kau ni nak, kau kau nama leu. Tapi kau kau ni nama leu jual ni ari. Eh mah, bahaya tu nak bau betul betul le, mesti ngaji asyik dia lah. Paman tengah saya amam pih bau. Kek, dah suai cemau temen saya. Mungkin ha temen ko tukanan segenan sabi, ikhane ko tukulai kuantan bari. Tuha iyalah ko jambi, macam ini ibu tuan bari. Mami ni ni mah, layak esat aku bi, mesti lay bahu. Mungkin ha nyawa takkan jorai kan, esikan ini mungkin tenjang raja iyalah ni lalu la bari. Tuha ikhane mahu kuambi, esibat ko tiri jiswa tabi tuan bari. Esio yau dek kan, beri mak macam kue jenis jang tuan bari. Mereka mimi ayat itu, lalu wenyang pu jual cang hei sami tua bari. Tajang ayat ni mah, ngaji orang tahu kambi, insi dekangku, wong ni suap kambi, mitor lai bari. Ayat kah terkawa mah, pasang cinta lai kambi sah ni dek, juga mianaya raja, doa terjadi. Hei kah, lalu terma, tibi lo. Jom awi lo, ngaji orang tahu ni, pancah lai bari. Tapi mimi ayat ngaji orang tahu, show dia letih kah lalu terma bi, juga pasang kah mimi ayat ku kena ku, kau bayi lai bari. Mau ha, ada tuan orang lain bari. Aku tu ye ni mah, isan ye mami ni kan. Agu, papi dah le, papi dah le. Mau ha, hari kamu bi, mimi emam mami zau, ye sami lain bari. Tu ye tergolo, sajui ye piane bi, ye kau nol ye miasan ni zau tu ya bari. Mami ni kan, mau ha tapu, ye terkuat kabi piane isan bari. Mau ha, mami ni ye ni te muri zau piane ibiat bari. Insya Allah mau ha, mau ye emam tu kiri, awak yang kau masih ye lebih yuli kuda, miang ni bari. Wayang lebih ayuh liha, mohon ni betul ni bung ya bari. Lupa mule pih wayang mati yari, wayang kebiar liku, mohon tengah lebi, tercah mitu terma mati ya babu. Tapi lupa mama tu si yari, lebih ayuh liha, mohon tengah tu si ya bari. Esok dah lama ha, mohon gu tanda pih pih agang song dia kalu jual tali bari. Tuha mohon ye emas jual kiri, tapi ni gu tadi ya mira jang, telon sah jalu ya nya, ada kaya dulu ye, ni sebab tapi ni gu tau yang kaya li bari. Nenisang leka, yukan beli di yaushi labi, esbato lamo go, tituriye inga tanyu lari dapong sao di chogo bibari. Esbato lamo ha, titu du jinsi ye, ngezen boa dapong miyo miyo go jishu ni bari. Ailo jishu ye, ay dapong ni ha, tu jang mo mishira jang, mimi atwe apu lo taku lo temyene mi bari. Mimi atchen piong di jen taku bilo mi li talo. Ay kai mabe, titu gu ilu ye dapong sao teka, dapong dapong gu miyela yara jang, anong se lo shang toa bari. Esok dah lama ye nak kali. Pia pia, kau mahu sih kat depan ni aduh dua la. Depan ni masih ye keliru ku cipari. Depan ni mah pihnya ye jangan suyu piye. Jauh nak keliru ku tuya pari. Air keliru mah mahu ye keliru ku yuye ku le pihnya pari. Mahu ni aduh tido ku elu ye keliru ku yuting ku le pihnya pari. Esok dah lama ku dah jauh ni. Mahu ni tido ku elu ngah. Ngengeh ruah tengah jeni bala. Air lu ye yubi. Jane tido na uye, dapu ni ku nalo shampui bari. Ailo shampui ye, jane tido na utanga, ay dapu ni alatu,
ဓပုံနှစ်ပုံကိုထပ်မံတွေ့ရှိလိုက်ရပါတယ်။အင်စပက်တော်လာမှုဟာဓပုံစံနဲ့ဖြစ်နေတဲ့ဓပုံသုံးပုံကိုကြည့်ပြီးမိမိထောက်လန့်မှုတွေပြီးဆုံးသွားပြီဖြစ်ကြောင်းရေးဆောင်မိလိုက်ပါတယ်။ဒါကြောင့်အလုံးပြီးသွားရင်မို့အောင်မင်းဖေးပြေးမလဲ။အဲ့လိုတီတိုးရေရွတ်လိုက်ပါတယ်။တေသူ၃ယောက်စလုံးဟာမိုးအောင်နဲ့ငယ်စဉ်ကတငယ်ချင်းနေဖြစ်ကြပါတယ်။အင်စပက်တော်လာမှုဟာဓပုံရဲ့အနောက်မှာရေးသားထားတဲ့အစာတွေကိုဖတ်ကြည့်အောင်ပထမဆုံးမအေးကြီးဒုတိယစုပူတွဲမောင်အေးလွင်မလမေတတိယစုမိုးအောင်ဆိုပြီးတော့တွေ့ရှိရပါတယ်။ငယ်စဉ်ကပညာရေးကျောင်းဆွေယူစဉ်ကမိုးအောင်ဟာတတိယစုသားရရှိခဲ့ပါတယ်။မိုးအောင်ဟာမိမိထက်တာလွန်သူတွေကိုမနာလိုစိတ်နဲ့လိုက်လံလှုပ်ကြံနေခြင်းပြီးလို့အဲ့လိုဆိုရင်ဆီယမလေးမန်နှင်းဖြူကိုအဘေကြောင့်တောင်မော်ကနေတွန်းချလိုက်တဲ့နီ။အစ်စပတ်တော်လာမိုးဟာမိုးအောင်ကိုတရားခံတူဖြစ်ဆွေးကျက်တယ်မို့အချက်အလက်တွေပြည့်စုံနေပြီလို့ယူဆပါတယ်။ဒါပေမဲ့မိုးအောင်ကိုဖန်ဆီးချုံနောင်ပြီးမင်းမြန်ခြင်းထက်မိုးအောင်ရဲ့ဝန်ခံချက်ကိုရယူလိုပါတယ်။မိုးအောင်ဝန်ခံလိုက်တယ်ဆိုရင်တော့ဒီအမှုပြီးဆုံးသွားနိုင်ပါတယ်။ဒါကြောင့်မိုးအောင်နဲ့အမြန်ဆုံးတွေ့ဆုံဖို့ဆုံးဖြတ်လိုက်ပါတယ်။နောက်တစ်နေ့ကိုရောက်တဲ့အခါအင်စပက်တော်လာမှုဟာမိုးအောင်ကိုခြေကောင်းနဲ့တွားရောက်ခေါ်ယူပြီးရင်ခွဲထောင်ကိုမောင်းနှင်ခဲ့ပါတယ်။မိုးအောင်ဟာအင်စပက်တော်လာမှုကိုကြည့်ပြဟန်မရှိပဲခမည်းကျုပ်ကိုဘာကြောင့်ခေါ်လာရလဲ။အင်စပက်တော်လာမှုကတက်ပြန်းချပြီးတောင်မော်ရောက်မှကျုပ်ပြောမယ်ခမည်းအေးအေးဆေးဆေးသာလိုက်ခဲ့။တောင်မော်ကိုရောက်တဲ့အခါမိုးအောင်ကခမရဘာပြောမှလဲပြောပြကျုပ်အိမ်မှာအန္တရာယ်ရှိရယ်မိသားစုကိုကာကွယ်ဖို့ကျုပ်အိမ်မှာရှိမှဖြစ်မယ်အင်စပက်တော်လာမိုးကမိုးအောင်ကိုမျက်လုံးချင်းဆောင်းကြည့်ပြီးခမရအခုချိန်ထိဟန်ဆောင်နေတော့မဲလားခမရပွင့်လင်းမှုတင့်နေပြီမိုးအောင်ကအင်စပက်တော်လာမိုးကိုနားမလည်ဟန်နဲ့ကျုပ်ကဘာပွင့်လင်းရမှာလဲဘာလို့ဟန်ဆောင်နေလို့လဲလူသားမှုတွေကိုဘာကြောင့်ကြီးလွန်လာလဲဆိုတာခမရပြောပြဖို့တင့်နေပြီခမရကျုပ်ကိုအတလို့ဆွဆွဲနေရမယ်ကျုပ်လူသားမှုတွေကျူးလွန်နေလို့ခမရဘာကြောင့်ပြောနိုင်တာလဲခမရကိုလူတက်မှုကျိုးလွန်နေလို့ကျုပ်ယုံကြည်ရဲ့ခမရရဲ့အိမ်မှာဘာကြောင့်အဝါရောင်ကပ်ပြားနဲ့လိပ်ပြာရုပ်တွေတွေ့နေရလဲခမရကျုပ်အိမ်ကလိပ်ပြာရုပ်တွေကိုတွေ့လိုက်ရပြီပေါ့ဒီလိပ်ပြာတွေကျုပ်အိမ်ကိုဘယ်လိုရောက်နေရဲဆိုတာကျုပ်မမှတ်မိဘူးဗျဒါအမှန်တရားပဲခမရမယုံရင်မတက်နိုင်ဘူးအင်စပက်တော်လာမို့ကမိုးအောင်ကိုမယုံကြည်ဟန်နဲ့ကြည့်ပြီးခမရရဲ့အိုးကောင်းကဒဏ်ရာကလုံးဝပျောက်ကင်းနေပြီခမရဘာကြောင့်အရာရာကိုမေ့လျော့နေရဲလို့ပြောနေရလဲခမရဘာကြောင့်ဆီယမလေးကိုတောင်ပေါ်ခေါ်လာတယ်လဲတောင်ပေါ်ရောက်တော့ဘာကြောင့်လှုပ်ကြံတက်ဖြတ်လိုက်တယ်ခမရကိုသူတစ်ပါးရိုက်သွားတယ်ဆိုပြီးကိုကူကိုလှုပ်ကြံရရလေအဲ့လိုဆွဆွဲလိုက်ရမိုးအောင်ကအန်ကိုကြိတ်ပြီးခမရဆွဆွဲရရကိုကျုပ်လုံးဝမသိဘူးမှတ်လည်းမမှတ်မိဘူးကျုပ်ရဲ့မှတ်ဉာဏ်ကြီးပြန်မကောင်းတာအမှန်ပဲခမရမယုံရင်လည်းကျုပ်မတတ်နိုင်ဘူးခမရဘာလုံးမလဲကျုပ်ကိုဖမ်းပါလားဖမ်းရင်လည်းဖမ်းနိုင်လေကျုပ်လုံးဝမသိဘူးဗျအဲ့ခါအင်စပက်တော်လာမိုးကမိုးအောင်ကိုမယုံကြည်ဟန်နဲ့ကြိတ်ပြီးခမရဘလို့ဆက်ပြီးလေုံမလဲဆိုတာကျုပ်ကြည့်မယ်ဒါဆိုရင်တေသူအလုံးဟာဘာဖြစ်လို့ခမရရဲ့ငယ်ချင်းကတငယ်ချင်းတွေဖြစ်နေရလဲတတိကျကြပြောရရင်ခမရအိမ်မှာရှိတဲ့ပညာရေးကျောင်းစုယူနေတဲ့ဓပုံဟာတည်တဲ့လူရဲ့ရှိမှလည်းရှိတယ်။အဲဒီတော့ကခမရကတတိယစုသားရတဲ့အတွက်ခမရထက်တာလုံတဲ့သူတွေကိုမနာလိုစိတ်နဲ့တက်ဖြတ်တာမဖြစ်နိုင်ဘူးလား။အဲဒီလိုဆွဆွဲလိုက်တော့မိုးအောင်ဟာမခံရနိုင်တော့တာကြောင့်ရက်လိုက်စမ်းခမရမဟုတ်တဲ့စကားမပြောနဲ့။ကျုပ်ရန်ကုန်မြို့မှာကြောင်းတက်နေရနှစ်ပေါင်းများစွာကြာပြီ။ကျုပ်တငယ်ချင်းတွေနဲ့ကွဲနေရကြပြီ။မနေ့ကမှအိမ်မှာဓပုံဆောင်ကိုပြန်ကြည့်ပြီးဒီမြို့မှာအသက်ခရိုင်လူတွေဟာကျုပ်ရဲ့ငငယ်တုန်းကတငယ်ချင်းတွေဆိုတာသိရတယ်။ကျုပ်တငယ်ချင်းတွေကိုမတက်ဘူးဆိုတာကြိမ်ပြီးတော့ပြောဝင်ပါလေဗျာအင်စပက်တော်လာမှုကမခိုးမခန့်ရေမောလိုက်ပြီးခမင်းကိုယ်တိုင်မှတ်ညံချိုးရင်းနေတဲ့လူဟာဒီမှုတွေကိုမကြိုးနုံဘူးလို့ဘာကြောင့်တိတိကျကျပြောနိုင်တာလဲအဲ့လိုမိလိုက်တော့မိုးအောင်ဟာအင်စပက်တော်လာမှုကိုဒေါသတကြီးကြည့်ပြီးခမင်းကဘာမှအတုံးမကြတဲ့စုံနောက်တယောက်ပဲလူတက်မှုကြိုးလွန်နေလို့မှန်ကန်အောင်မဖမ်းနိုင်ဘူးစိတ်ထဲအကျဉ်းချနေတဲ့ကျုပ်ကိုနေအမျိုးမျိုးနဲ့ဖိနှိပ်ဖို့ကြိုးစားနေတဲ့သူပဲဒီမှာခမင်းဘာလုပ်ချင်တယ်လဲကျုပ်ကိုဖမ်းချင်လားဖမ်းလိုက်လေကျုပ်အတိတ်ကိုကျုပ်မသိဘူးဗျဘာဖြစ်တယ်လဲဆိုတာကျုပ်ဘာမှမသိဘူးကျုပ်ကောင်းထဲမှာအမြဲရှုပ်ထွေးနေတယ်ကျုပ်ကဘယ်သူမှမယုံတော့ဆရာဝန်ကြီးလည်းမယုံကျောင်းကြီးလည်းမယုံဘူးနောက်ဆုံးကျုပ်မိမတော့ကျုပ်ကိုမယုံတော့ဘူးရင်ခွဲတောင်မှာဘာဖြစ်ခဲ့တယ်လဲဆိုတာကျုပ်ကိုကျုပ်တော့မမှတ်မိဘူးအပြစ်မဲ့တဲ့ဆရာမလေးမနှင်းပြူကျုပ်သိတ်တနာတယ်ဒါပေမဲ့ကျုပ်ဘာမှမတတ်နိုင်ဘူးအဲ့ဒီကအင်စပက်တော်လာမှုကဒီမှာကိုမောင်ကျုပ်ကကိုလိုနီပလေးတယောက်ဖြစ်ပေမဲ့အပြစ်မဲ့တရားခံကိုဘယ်တော့မှဖမ်းဖို့မကြိုးစားဘူးဒါကြောင့်လေခမရတက်တာနေရမှတ်ပါကျုပ်နေရာမှာဒီပြင်ပလေးဆိုရင်ခမရကိုမရမကဆွဲချက်တင်ပါပဲကျုပ်ခမရကိုအများကြီးစိတ်ရှိခဲ့တယ်အခွင့်အရေးတွေလည်းအများကြီးပေးခဲ့တယ်ဒီနေ့ခမရကိုခေါ်တွေ့ရတယ်ခမရကျိုးလွန်ခဲ့တဲ့အမှုတွေကိုခမရကိုယ်တိုင်ဝန်ခံစေချင်လို့ပဲဒါပေမဲ့ခမရကဝန်မခံဘူးဆိုရင်ဒီထက်ခိုင်လုံတဲ့တက်တွေကိုရအောင်ရှာရမှာပဲခမရအမှန်တကယ်ပြစ်မှုကျိုးလွန်ရင်တော့ကျုပ်လက်ကပြေလို့လွတ်မှာမဟုတ်ဘူးလူတမ်းမှုတွေနဲ့ပတ်သက်ပြီးခမရကျိုးလွန်ကြောင်းအထောက်အထားတွေတွေ့ရတယ်ဒါပေမဲ့ခမရရဲ့မျိုးလုံးတွေကရိုးသားမှုဒီနေ့အထိကျုပ်တွေ့နေရတော့မယ်ဘလို့ပဲပြီးအောင်ကျူးလွန်ပါစေနောက်ဆုံးတော့အမှန်တရားအနိုင်ရလိမ့်မယ်လို့ကျုပ်ယုံကြည်ရဲ့အဲ့လိုပြောလိုက်တော့မိုးအောင်ကအင်စပက်တော်လာမို့ကိုကြည့်ပြီး
มาจากมีตัวคู่รอเช่นนี้ตัวมาวะเด็กแบบเรียนเด็กมูยานี่เปล่าเลยบารีมูอ่ะเอ็งก็เปียกยังเด็กค่ะสนิทพี่ตัวก็สาวจูนี่บีเนี่ยสิเนี่ยน่าเปียกเนี่ยมูอ่ะกูจีก้าเอ็งเปียกมาเอ็งสปอร์ตเนี่ยป้าเปียกตัวน่าเช็คเหตุเลยป้ามันเปียกเบามูอ่ะเอ็งมูยานจีบีมันยังไงก้าอากูพาลูเรียนมีอาเจี๋ยลูกว่าเชียร์เลยอากูมีน่ามูยานจีอันเนี่ยอากูมาเจี๋ยเจี๋ยสิตัวก้าวเช้าเนี่ยสวัสดีอากูพาไปที่ไหนเดี๋ยวอากูพาไปลูก
เอาล่ะแล้วก็มาลุยอ่ะง่าไม่ชอบนอกล่ะแม่เนี่ยลีก็ไม่ห่างกูไม่เชื่อไม่ยอมพี่เนี่ยกูบอกพี่ลูกจะมาลุยอันนี้อ่ะเลยจะมากูไม่ยอมเข้าบูล่ะไอ้ก็ไม่ห่างก็ข้างข้างยังไงบีอ่ะลุยอ่ะจะมาเข้าบูกว่าง่ายเนี่ยมาบาร์คูมาเยี่ยมมาติวอยากอยากชอบทุเรียนไม่มาจังเอาเสียงเราเนี่ยเลยกูจะมาบาร์จังเสียงเราอย่างมาเลยกูอยากจะทำอะไรกูกูยิ่งพี่เชื่อไม่จริงเราไม่เนี่ย แม่กูนี่เลยงาตัวแค่แค่พี่นี่เองกว่าเจสุบิวเป็นยังไงเลยนี่จะมากว่างาตัวน่าเชื่อมาปีบ้านเลยแม่เนี่ยเลยฮะมัวเอาเงินสังหารเจ้าเชนี่มาหน้าเจ้าหน้าบีเนี่ยวันสองงาเนี่ยอยู่ที่จานละบาทเลยสนิมยาจะยังเยสุยเป็นแบบหูรีเจสจะจับยูเฮติลูที่มีในมีบาทเลยมัวฮะแค่นี้ก็เว้นบีแต่กางกูหัวเงินไปทลายบาทเลยแม่เนี่ยเลยฮะวันนี้เราหน้าเจ้าจะชงชงงอยู่ในมีบาทเลยมัวฮะแต่จางเลยค่ะแค่นี้ก็ทลายบีสนิมเพื่อตัวกูเอเนี่ยเอ็
ตัวจ้าเนี่ยบีจะมารู้ยิ่งเงินนี่บ้าบีไม่รู้ยิ่งเงินอะไรยิ่งไม่จิ๋วแต่อันเนี่ยมันเพียบผู้ยี่จีไม่รู้เนี่ยกูรู้สึกละก้าวไกลบ่มาวันเดียวสิเอ๋กว่าพาลูกตาตมาเลยกูเปล่าอะไรแบบไม่ชิวกูเปล่าเลยลูกตาตมาอายุจะมาเลยไม่จิ๋วแต่มีเลยไม่จิ๋วกูเดียวไปด้วยเนี่ยกูยังไม่เนี่ยช่วยเนี่ยกูจะคุกกูที่ยังทำมาเพียงเนี่ยมาหัวละไม่เอางอไม่ชิวมั้วงออยู่เดียวรู้ที่ไหนบ่ อยู่เดียวเหตุการณ์ไม่ยอมเองอันนี้ตัวเองก็ตัวไม่สวยตัวพอละตัวว่าอีกว่างาว่ามายุ่งจี้อะไรอยู่เดียวมาไม่ชิโร่งาว่าก็ที่แบบไม่ชิโร่บุกว่ามัวฮะไม่มีเหตุการณ์ก็ไม่ยอมเนี่ยสนิทเด็กกูไม่เจ็บไม่แฉ่เพียงในบารีมัวฮะไอ้แค่เนี่ยกูเว้นบีจะกางกูวงเงินไปทางไหนบารีไม่มีอะไรสูจีฮะไอ้แม่ตะคุเพียงมีเงาเก่าเงินในโลกด้วยในมีบารีมัวฮะไอ้เนี่ยก็ย่าสังกูรอแค่มีกูทำมาสาระจ้า มัวงก็ย่าสามสามเจ้าเจ้าเนี่ยสูรายามันยังลีก้าอากูนี่มันก็เนี่ยใช่ไหมอาราชิอันเนี่ยมาบ่อาซาตามาเปียสิเนี่ยพายลาเบียวเนี่ยเลยกว่ามาสามเจ้าลูกมาสามรักกว่าอาจารย์จะใส่อันชั่วกูเลยไหมไอ้ลูกเบียวสูบีก็จะทายบอกกับทับีก็จะจังทากูกันงาเป็นไงมาอันนี้มาตัวทายมารีมันยังลีฮะมัวงกูพยายามลูกไม่ยากจ้าแต่เปียเสียจีกูตาชาเลยมารีมัวงไอ้ยามาไอ้เป้ก็จะจังทานี่สามเจ้าเนี่ยเบียวไหม มันยังลีฮะมัวเอาใจเป็นแรกกระทายเนี่ยสั่งกูไปลงไปบารีอย่าไปไอ้ที่พี่ตาพูชื่อในสันโต้กูเลยเต็มเปี่ยมไปบารีไอ้หน้าเป็นมาเปลี่ยนกูเงี้ยจีเนี่ยมัวกูนี่เต็มเปี่ยมไอ้แค่เนี่ยกูเงินไรบารีมัวฮะมันยังลีกูสกามาเต็มเปี่ยมไปผิวเจริญยังลงนี่เนี่ยมองเด็กกูเงี้ยจีนี่บารีมัวฮะแต่ยังลงเป็นแม่จีสว่าสั่งเจ็บไปไม่เลยไอ้ช่วยไอ้ยังกูมีมันมียาบ้าบุมัวฮะมันน่ามัวตาเลี้ยงเด็กข้ามาไปไม่กินไอ้เปี่ยม
ြီးရဲ့တစ်တော်အဆက်မှာလမ်းလျှောက်ဖို့ထွက်ခဲ့ပါရီ။မိုးအောင်ဟာတောဆက်မှာလမ်းလျှောက်ရင်းတစ်ပင်ကြီးတစ်ပင်အနည်းကိုရောက်တဲ့အခါညောင်မင်းမှာအချီနဲ့ချိတ်ဆွဲထားတဲ့ဓာတ်ပုံတစ်ပုံကိုတွေ့ရတာကြောင့်ညလုံးပြူသွားပါရီ။အဲ့ဓာတ်ပုံကိုတေချာစွာကြည့်လိုက်တဲ့အခါမိမိတို့ငယ်စဉ်ကပညာရေးကျောင်းစုပွဲဝဲမှာရိုက်ခဲ့တဲ့ဓာတ်ပုံဖြစ်နေတာကြောင့်အလွန်အံ့ဩသွားပါရီ။ဓာတ်ပုံဆောက်ထဲမှာရှိတဲ့ဓာတ်ပုံဟာအဖေကြောင့်တောဆက်ကတစ်ပင်ကြီးမှာချိတ်ဆွဲခံနေရသနည်းမိုးအောင်ဟာနေအောင်တောင်းခံတဲ့ဓာတ်ပုံမှာရှိတဲ့စုအသေးသေးကင်ထားတဲ့ခလေးလေးယောက်ကိုကြည့်ရှုနေမိပါရီ။ခလေးလေးရဲ့မျက်လုံးတွေဟာတောက်ပြောင်နေပြီးအောင်မြင်မှုအတွက်ကျဉ်နဲ့ဝမ်းမြောက်နေပုံရပါရီ။အဲ့ဒီတော့ကသူတို့တငယ်ချင်းလေးယောက်ဆရာဥပဖြူကျောင်းမှာပညာသင်ကြားခြင်း၅နှစ်မှာဥပဖြူကိုယ်တိုင်ပညာရေးကျွန်းစုပြည့်ရခဲ့တာဖြစ်ပါရီ။အခုတော့ဓာတ်ပုံထဲမှာပါရှိတဲ့တငယ်ချင်း300စလုံးလူသက်သမားရဲ့ရဲရဲဆက်ဆက်တက်ဖြတ်ခြင်းကိုခံလိုက်ရပါပြီ။အဲဒီလူသက်သမားဟာရှင်ကွဲတောင်ပေါ်မှာတွေ့ရတဲ့အယူပင်လုံးမိမိကိုယ်တိုင်ပင်ဖြစ်လေသလိုဝေကွယ်မရပဲဖြစ်နေပါဗျ။မိုးအောင်ဟာငယ်စဉ်ကတငယ်ချင်းတွေရဲ့ဂုံယုံဝမ်းမြောက်နေတဲ့မျက်နှာလေးတွေကိုကြည့်ရှုရင်တပ်ဖို့ရဲ့အနောက်မှာဝိုးတဝါပေါ်နေတဲ့ဆင်းရဲသားနွမ်းပါတဲ့ကောင်မလေးတစ်ယောက်ရဲ့ညှိုးငယ်တဲ့မျက်နှာကိုမြင်တွေ့လိုက်ရပါဗျ။မိုးအောင်ဟာတပ်ဖို့ထဲမှာတွေ့ရတဲ့ဆင်းရဲသားကောင်မလေးကိုကြည့်ပြီးသရောင်းစားမလေးလို့တီတိုးရေရွတ်လိုက်ပါဗျ။မိုးဟာအဲ့ဒီဓာတ်ပုံကိုအရင်ကကြည့်ရှုခဲ့ဖို့ပြင်မယ်လေဓာတ်ပုံထဲမှာသံတော်စားမလေးပါဝင်နေတာကိုသတိပြုမိခြင်းမရှိပါဘူး။အ
အခုပထမဦးဆုံးအချိန်မြင်တွေ့ခြင်းဖြစ်ပါတယ်။မိုးဟာလွန်ခဲ့တဲ့နှစ်ပေါင်းများစွာကအဖြစ်ပြက်လေးတစ်ခုကိုပြန်လည်တရေရလိုက်ပါတယ်။အိမ်ကြီးကဆရာကြီးဦးပါဖြူကျောင်းရဲ့စူပွေးဝဲနေဖြစ်ပါတယ်။အိမ်ကြီးကဆရာကြီးဦးပါဖြူကမိမိနဲ့တငယ်ချင်းလျောက်ကိုရွှေအောင်ကလပ်လေးတွေပါတဲ့စုတစိတ်ကိုချီးမြှင့်ခဲ့ပါတယ်။မိုးအောင်တို့ကျောင်းသားလျောက်ဟာစုရတဲ့ရွှေအောင်ကလပ်လေးတွေကိုကင်ပြီးဂုံယုံခွင်ကျွမ်းစွာနဲ့ဓာတ်ပုံအရိုက်ခံခဲ့ပါတယ်။၎င်းတို့ကိုဓာတ်ပုံရိုက်ပေးတဲ့သူကတော့တရင်တော့အဖိုးကြီးတူဖြစ်ပါတယ်။မိုးဟာမိမိစုအဖြစ်ရရှိတဲ့ရွှေအောင်ကလပ်ကလေးတွေကိုကျောင်းအရှိရေဦးစင်မှာတင်ပြီးတငယ်ချင်းလျောက်စုပေါင်းပြီးပျော်ရွှင်စွာဓာတ်ပုံရိုက်ကူကြပါတယ်။အဲ့ဒီအခိုက်မှာပဲတရောင်းဆောင်မလေးတူဟာမိုးအောင်စုအဖြစ်ရရှိထားတဲ့ရွှေအောင်ကလပ်ကလေးကိုတစ်တဆိတ်ကန်တွယ်ကြည့်ရှုပါတယ်။အဲ့ဒီမြင်ကွင်းကိုမိုးအောင်မြင်တွေ့သွားတဲ့အခါဓာတ်ပုံအရိုက်ခံနေရကနေဒေါသတကြီးပြေလွန်ပြီးဟဲ့တရောင်းဆောင်မငါ့ရဲ့ရွှေကလပ်ကိုနေရလက်နဲ့ဘာလို့ကင်နေရလဲ။ပြန်မေးစမ်း။အဲ့လိုချိန်မှပြီးရွှေကလပ်ကိုတောင်စားမလေးရဲ့လက်ကနေစက်ခနဲ့လူယူလိုက်ပါတယ်။ပြီးရင်နောက်သူ့ရဲ့ရွှေကလပ်ကိုရွှေရှာဟန်းနေကြည့်ပြီးငါရဲ့ဆူရထားရဲ့ရွှေကလပ်ဟာမျိုးမတက်နဲ့တောင်စားမကင်လို့ကြက်တီရုပ်သွားပြီ။အဲ့ဒီကတောင်စားမလေးဟာမိုးအောင်ကိုကြည့်ခွဲစွာကြည့်ပြီးမျိုးမတက်နဲ့တောင်စားမဟုတ်လား။နင်ကငါ့ကိုမျိုးမတက်နဲ့လူလို့ဆွဆွင်းနင်လည်းမျိုးမတက်နဲ့လူပဲဖြစ်တော့မှာပေါ့ဟ။မိုးအောင်ဟာတောင်စားမလေးကိုဒေါသတကြီးကြည့်ပြီးဟဲ့ကောင်းပါစို့။နင်နဲ့ငါနဲ့ပါဆိုင်လို့ငါမျိုးမတက်ဖြစ်ရမှာလေဟဲ့။နင်နဲ့ငါတူတလားတန်တလားညင်တော်တော်မောက်မာရဲကောင်းလေးပါလားနင်နဲ့ငါနဲ့ပါဆိုင်လဲဆိုအမျိုးတော်ရဲဟဲ့အမျိုးတော်တာမှအဝေးကြီးမဟုတ်ဘူးနင့်အဖေနဲ့ငါအဖေအတူတူပဲနင်နဲ့ငါဖေတူမေအကွဲမောင်နှမဟဲ့သိပြီလားမောဟာတရောင်းစားတယောက်ကမိမိနဲ့ဖေတူမေအကွဲမောင်နှမတော်ရဲလို့ဖေတူမေအကွဲမောင်နှမတော်ရဲလို့ဆွဆွဲရကြောင်းမခံမရနိုင်အောင်ဒေါသဖြစ်သွားပြီးတရောင်းစားမလေးရဲ့ပန်းကိုဖြန်းကနေချပြီးမှတ်ထားငါလိုတတိသားကနင်လိုတရောင်းစားနဲ့ကဘာပြူသွားရင်တော့အမျိုးမတော်ရဘူးဟဲ့သိပြီလားနေ့စကားကိုနေမှတ်ထားပါ။ကဘာပြိုသွားရင်တော့အမျိုးမတော်ဘူးဆိုရဲတရောင်းစားမနဲ့ကဘာမပြိုခင်အမျိုးတော်စီရမယ်။မိုးအောင်ရဲ့အနေကနေငိုယိုပြီးထွက်ပြေးသွားပါရီ။မိုးအောင်ဟာငင်းစင်ကလေးဘွားကမိမိရဲ့မောင်မောင်ရိုင်းပြခဲ့ပုံများကိုရုတ်တရက်ပြန်လည်တည်ရလိုက်ပါရီ။အဲ့ဒီတုန်းကတရောင်းစားမလေးဟာအဖေကြောင့်မိမိနဲ့ဖေတူမေကွဲမောင်နှမတော်ဆက်တယ်လို့ဆွဆွဲတာလည်းတော့မသိပါဘူး။တရောင်းစားမလေးရဲ့စကားဟာမိမိဖခင်ရဲ့ဂုဏ်သိက္ခာကိုထိပါစေနိုင်တာကြောင့်အကြီးအကျယ်ဒေါသဖြစ်ခဲ့ပါရီ။ငယ်စဉ်ကတရေသားပြပြမမနာထောင်လွာခြင်းလည်းဖြစ်ပါရီမိုးဟာတပ်ပုံထဲမှာဝတ်တော်မြင်ရတဲ့တတော်စားမလေးရဲ့မျက်နှာကိုကြည့်ပြီးအတိတ်ကာလကိုပြန်လည်တရေရနေပါရီအဲ့ဒီခိုက်မှာပဲသူ့ရဲ့အနောက်ဘက်မှာရှိတဲ့တစ်ပင်အနောက်ကတတော်စားမနဲ့ကဘာမပြုတ်ခင်အမျိုးတော်ရစီမဲဆွဲစကားကိုမှတ်မိပြီလားမိုးဟာအတန်ကြာရကိုအံ့ဩဟန်နဲ့လှမ်းကြည့်လိုက်ပါရီအဲ့ဒီခါတစ်ပင်အနောက်ကနေထွက်လာတဲ့သမီးဖြစ်သူပန်းဝါကိုတွေ့လိုက်ရပါရီပန်းဝါရဲ့မျက်လုံးတွေဟာမထီလေးစားအသွင်ဆောင်နေပါရီမိုးအောင်ဟာအချက်ဆောင်သမီးကိုမယုံနဟန်နဲ့ကြည့်ပြီးသမီးပန်းဝါအဖေကိုဘယ်လိုပြောလိုက်တာလဲပန်းဝါကမိုးအောင်ကိုစိန်ကဟန်နဲ့ကြည့်ပြီးငါလိုတထေးသားနဲ့နင့်လိုတရောင်းစားမကဘာပြိုသွားရင်တော့အမျိုးမတော်ဘူးဆိုအခုတော့မျိုးတော်နေပြီလေမိုးအောင်ဟာသမီးဖြစ်သူကိုမယုံနဟန်နဲ့ကြည့်ပြီးသမီးဘာပြောနေရလဲဒီစကားတွေကိုသမီးကဘာသူပြောခိုင်းတယ်ဘလို့လုပ်ပြီးလွန်ခဲ့တဲ့အနည်း20လောက်ကစကားတွေကိုသမီးသိနေရတယ်အဲ့ခါမပန်းဝါကမိုးအောင်ကိုရုံမောဟန်နဲ့ဒီစကားတွေကိုဘယ်သူမှမပြောခိုင်းဘူး။ငါရင်ထဲမှာလွန်ခဲ့တဲ့နှစ်20လောက်ကလေးကကဲရောက်နေတာ။အဲ့လိုရိုင်းပြစွာပြောဆိုလိုက်ရင်မိုးအောင်ဟာမိမိနာကိုပဲမိမိမယုံနိုင်ပဲ။သမီးဘယ်လိုပြောလိုက်တာလဲ။အဖေကိုဒီလိုပဲရိုင်းရိုင်းပြပြပြောရသလား။သမီးငရဲကြည့်လိုက်မယ်။အဲ့ဒီခါပန်းဝါကနှာခမ်းကိုတွန်းပြီးဆူရထားရဲ့ရွှေကလပ်ကိုမျိုးမတက်တဲ့တရောင်းစားမကကိုင်းလို့ကြက်တွေရုပ်သွားပြီဆိုပြီးငါပေါ့ကိုဖြန်းကနေရိုက်ခဲ့တာမှတ်မိသလား။ကိုထက်အသက်ကြီးရဲ့သူပိုင်ရတာငရဲမကြည့်ဘူးလားအဲ့လိုပြောလိုက်တော့မိုးအောင်ဟာမိမိရဲ့အနာကိုပင်မိမိမယုံနိုင်ပဲစိတ်ဖောက်ပြန်ပြီးကြားချင်ရကြားနေတယ်လို့ဟုထင်မြင်မိပါတယ်မိုးအောင်ဟာသမီးဖြစ်သူကိုနားမလည်ဟန်နဲ့ကြည့်ပြီးမိမသူလဲငါသမီးရဲ့ကိုယ်ရည်ကိုပူကပ်ပြီးပြောနေရလွန်ခဲ့တဲ့နှစ်20ကပိုင်ရခဲ့တဲ့တရောင်းစားမမဟုတ်လားနေငါသမီးကိုယ်ရည်ကအခုထွက်စမ်းပန်းဝါကမိုးအောင်ကိုမခိုးမခန့်ကြည့်ပြီးငါကိုယ်ရည်မှာဘသူမှဝယ်မပူငါဟာလွန်ခဲ့တဲ့နှစ်ပေါင်း20ကတရောင်းစားမပဲတောင်စားမအောင်နေသမီးလိုယူစားပြီယူသွနေရနေမယ်မိုးအောင်ကခေါင်းခါရံပြီးသမီးဘာကြီးပြောနေရလဲမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးငါအုံနောက်တည်းဘာဖြစ်ကုန်ပြီလဲငါနေ့ကိုမလိမ်ကျင်တော့ဘူးနေကငါရဲ့မောင်လေးပဲဒါကြောင့်နေ့ကိုမောင်လေးလိုပဲခေါ်တော့မယ်နေ့ထက်ကအသက်ကြီးရဲ့ငါအသက်35နှစ်ရှိပြီမိုးအောင်ဟာသမီးဖြစ်သူရဲ့စကားကြောင့်မိမိကိုကိုမိမိယူသွနေပြီလို့ယူဆလိုက်ပါတယ်ငါအုံနောက်တည်းမကောင်းတော့ဘူးထင်တယ်ငါဘာကြီးဖြစ်ပြီဘာကြီးကြားနေရလဲသမီးကဘာဖြစ်လို့လွန်ခဲ့တဲ့အနည်းနဲ့ဆရာလူဖြစ်သွားရလဲငါယူနေပြီထင်တယ်သမီးလေးပန်းဝါကမကိုမခန့်ရေးပြီး
နေမရှူပါဘူးနေအုံနောက်တွေလည်းကောင်းပါတယ်ငါကိုယ်ထဲမှာလည်းပဲတရောင်းစားမကမှဝင်မပူးပါဘူးငါတရောင်းစားမအစ်စ်ပါလွန်ခဲ့တဲ့အနှစ်20ကနင်ကိုယ်တိုင်မျိုးမတန့်ဘူးလို့ဆွဆွဲခဲ့တဲ့တရောင်းစားမပဲတကယ်တော့ငါဟာမကြည်ထွားနိုင်တဲ့ယောဂါရှိရဲ့လူတယောက်ပါငါရဲ့အရံမောင်နဲ့အသက်ရွယ်ဟာဘယ်တော့မှမကြည်နိုင်တော့ဘူးငါငယ်စဉ်ကဆေးရုံမှာဆေးဆေးကြည့်တော့ငါမှမကြည်ထွားနိုင်တဲ့ယောဂါရှိရဲ့ဆိုတာသိခဲ့ရတယ်ခန္ဓာကိုယ်ဖွံ့ဖြိုးမှုဟာအသက်ရွယ်တစ်ခုမှရပ်တန့်သွားတယ်ကိုယ်ခန္ဓာကြည်ထွားမှုရပ်သွားပေမဲ့ကံကောင်းတာကငါရဲ့အသိဉာဏ်ကတော့တာမန်အတိုင်းကောင်းမွန်နေပြီးလည်းပြန်ကလားဆရာဝန်ကြီးတယောက်ကငါရဲ့ယောဂါကိုဖော်ထုတ်နိုင်ခဲ့တယ်ငါဟာဖလိုရိုက်လွန်ခဲ့တဲ့ယောဂါဖြစ်နေရဲ့တဲ့အားရှတိုက်မှာဖလိုရိုက်တဲ့တဲ့ယောဂါခံစားနေရသူဟာလက်ဆယ်ချောင်းမပြည့်ဘူးတဲ့ပြီးလည်းပြန်ဆရာဝန်ကြီးကငါ့ကိုအိန္ဒိယကိုပို့ပြီးလေးလာခြင်းနဲ့လို့ပြောတယ်အမိမြန်မာပြည်ကမခွာနိုင်တဲ့ငါဆရာဝန်ကြီးနဲ့ဘယ်တော့မှတော်မတွေ့တော့ဘူးဘာဖြစ်ဖြစ်မင်းတို့မိသားစုမှာနေခွင့်ရလို့ငါကံကောင်းပါတယ်မောဟာတမင်းဖြစ်သူကိုမယုံနိုင်ဟန်နဲ့ကြည်ပြီးနင်တကယ်ပြောနေရလားငါ့ကိုလင်ညာနေရမဟုတ်ပါဘူးနော်ပန်းဝါကခေါင်းခါရံပြီးလင်ညာစရာအကြောင်းမရှိပါဘူးဒီနေ့ငါအသက်35နှစ်ရှိနေပြီနင်နဲ့ငါအဖေတို့မေကွဲမောင်နှမပဲအဖေကပတ်စံချမ်းသာတဲ့နေအမေပေါ်မှာကောင်းသလောက်ငါ့အမေပေါ်မှာရက်ဆက်ခဲ့တယ်အဖေကမြေတိုင်းအင်စပက်တော်ဘဝနဲ့တောမြို့လေးကိုရောက်လာပြီးငါ့အမေကိုရယူခဲ့တယ်ငါ့ကိုမွေးပြီးတော့တာမင်းနှစ်ယောက်ကိုပြစ်ထားပြီးရရဆက်ဆက်ကြောခိုင်းထွက်သွားတယ်။အမေဟာနေ့အမေကိုရှာဖို့ငါ့ကိုလက်ဆွဲပြီးမြို့ကထွက်လာခဲ့တယ်။အဲ့တုန်းကငါတို့သားမိတိတ်ပြီးပင်မဆင်းရဲခဲ့ကြတယ်။နောက်တော့နေ့ဖေဟာဒီမြို့မှာတထေသမီးဖြစ်တဲ့နေ့အမေကိုယူပြီးအမေနဲ့ငါ့ကိုပြစ်ထားခဲ့ရအောင်သိရတယ်။အမေဟာအဖေကိုတောင်းပန်ခါရခဲ့ပေမဲ့နေ့ဖေကတော့ပတ်စံရှိရဲ့နေ့အမေကိုမစွန့်လွတ်နိုင်ဘူးလေ။ငါတို့သားမိကိုရရဆက်ဆက်မောင်းထုတ်ခဲ့တယ်။အဲ့တုန်းကနေတို့မိသားစုပျော်ရွှင်နေအောင်ကြည်ပြီးငါတို့သားမိငိုခဲ့ရတယ်။အမေဟာအဖေစိတ်ကြောင့်ဆုံးမသွားခဲ့တယ်။ငါလည်းကြည့်ရှုဆောင်ရှောက်မဲ့သူမရှိလို့နောက်ဆုံးတရောင်းစားပွားကိုရောက်ခဲ့။ဒါရီအားလုံးကနေအဖေကြောင့်ပဲ။အမေအတွက်နဲ့နေဖေကိုစိတ်နာကြည်ရဲ့။အဲ့တော့ငါတို့သားမီးကိုရိုက်နှက်ပြီးဆုံးမခဲ့တာ။ငါမျက်လုံးနဲ့မထွက်ဘူး။နင်တို့မိသားစုပြောနေရအောင်ငါအမြဲချောင်းကြည့်ပြီးငိုခဲ့ရတယ်။သူမရဲ့စကားကိုခဏရက်လိုက်ပါရယ်။မိုးအောင်ဟာပြူဝိုင်းတဲ့မျက်လုံးနဲ့နဲ့ပန်းဝါကိုကြည့်ရှုနေပါရယ်။ပန်းဝါကဆက်လက်ပြီးနင်ကြောင်တက်နေရအောင်ငါခဏခဏချောင်းကြည့်ပြီးငါလည်းကြောင်တက်ခွင့်ရရင်ဘလောက်ကောင်းလဲလို့စိတ်ကူးရင်ခဲ့။လွန်ခဲ့တဲ့နှစ်20ဆရာဦးပဖြူကျောင်းမှာပညာရေးဆောင်စုပွဲဝဲနေရနင်ရတဲ့ရွှေကလေးလေးကိုငါတူတူရနဲ့ကင်တွယ်ကြည့်နေအောင်နင်ရှောက်လာပြီးရိုင်းပြရဲ့စကားရင်းနဲ့စော်ကားတယ်မတူမတန်သလိုဆက်ဆံပြီးငါပေါ့ရိုက်ခဲ့ညနေကအမျိုးတော်ရေးလို့ငါဘယ်တော့မှမပြောဘူးလို့ဆုံးဖြတ်ထားတယ်ဒါပေမဲ့အဲ့ဒီကနင်ငါ့ကိုမျိုးမတန်တဲ့တရောင်းစားလို့စော်ကားလိုက်တဲ့အတွက်နင်နဲ့ငါအမျိုးတော်ကြောင့်ဖွင့်ပြောလိုက်မိရဲ့အဲ့တုန်းကနင်ပပတ်ဆက်ဆက်ပြောပြီးငါပေါ့ရိုက်ခဲ့ငါလိုတရောင်းစားမနဲ့ကမာပြိုသွားရင်တော့အမျိုးမတော်ဘူးလို့ပြောခဲ့။ငါလည်းနင့်ကိုနာကြည့်လုံးလို့တရောင်းစားမနဲ့ကမာမပြိုခင်အမျိုးတော်စီရမယ်လို့ကြုံဝါခဲ့တယ်။အခုတော့နင်သိပြီမဟုတ်လား။မောဟာပန်းဝါကိုမယုံနိုင်ဟန်နဲ့ကြည့်ရှုနေပါရဲ့။ပန်းဝါကဆက်လက်ပြီးငါဘွားကနာကြည့်ကြည်ခွဲစရာကောင်းတယ်။နေဖေမောင်းထုတ်လိုက်တဲ့အချိန်အားစပြီးငါတို့သားမိငါတလဲပြတ်တလဲစားတော့ခဲ့ရတယ်။နေဖေရဲ့ရက်ဆက်မှုကြောင့်အမေတေဆုံးသွားပြီးရဲ့နောက်မှာငါရဲ့မကြည်ထွားနိုင်တဲ့ဘဝကိုတည်တဲ့လူတွေကခွေးတကောင်လိုနှိမ်ချဆက်ဆံတယ်။ငါဟာအမိုက်ပုံနဘီမှာကြီးပြင်းခဲ့ရတယ်။နောက်တော့ကျင်နာတက်တဲ့မိသားစုကငါအเจ้าကိုမသိပဲမွေးစားဖို့ခေါ်သွားတယ်။နောက်တော့ငါယောဂအเจ้าတည်သွားတဲ့အခါသူတို့နဲ့ဆက်ပြီးနေလို့မရတော့ဘူး။ငါ့ကိုအเจ้าမသိပဲမွေးစားခဲ့တဲ့မိသားစုရှိရဲ့။ဒါပေမဲ့ငါယောဂအเจ้าတည်တဲ့အခါဘယ်သူမှငါ့ကိုမလိုလားတော့ဘူး။ငါအိမ်မှာရှိနေရမကောင်းဆိုးအားတကောင်ရှိနေတယ်လို့ပဲ။ဒီလိုနဲ့ငါဟာငါ့ကိုမွေးစားတဲ့မိသားစုကပစ္စည်းတွေကိုရသလောက်ခိုးယူထားခဲ့တယ်။ငါဘောဟာနေအဖေကြောင့်တရောင်းစားဘွားနဲ့နေခဲ့ဘူးတယ်။ဒါကြောင့်ပတ်စံအောင်ရတဲ့လောက်ဆူဆောင်းတက်လာတယ်။ဒီလိုနဲ့ငါဟာအကျဉ်းဆိုင်တာမကောင်းတဲ့လူတစ်ယောက်ဖြစ်ခဲ့တယ်။နင်ငါ့စကားကိုနားလည်ရမဟုတ်လား။အဲလိုဆိုလိုက်တော့မိုးအောင်ဟာပန်းဝံကိုတော်တော်တကြည်ကြည်ပြီးနင်ဟာမကောင်းဆိုးရမှာပဲ။ရုံမှာပတ်ဆက်တဲ့လူပဲ။အဲ့ခါပန်းဝံကမျက်မှောင်ကျုပ်ပြီးဘာဖြစ်ဖြစ်နင့်မရဲ့နေရာကငါဝင်ပြီးခန်းစားကြည့်ော့နင်တို့ဘဝကပျော်ရွှင်ကြည်နူးနေပြီ။ငါတို့မိသားစုရဲ့ဘဝကငရဲလိုခန်းစားနေရတယ်။အမေဟာနင့်အဖေကြောင့်တည်ဆုံးခဲ့ရတာပဲ။မောဟာလက်သေးဆုပ်ပြီးနင်ဘာကြောင့်ငါတို့မိသားစုမှာရှိနေရလဲနင်ငါ့ကိုမုံတီးနာကြည့်လို့ဒုက္ခပေးရင်ရနိုင်တာပဲငါဘာရည်ရွယ်ချက်နဲ့ရောက်လာရလဲပန်းဝါကလက်သေးဆုပ်ပြီးလောကကြီးမှာအမားလုံးမိရဲဆိုတဲ့ခံစားမှုမျိုးကိုရရှိခြင်းလို့ပဲပန်းဝါဟာမိုးအောင်ကိုကြည့်ပြီးတဟာရီမောကငါ့ကိုမိဘမဲ့ခင်ဟာကနေစာချုပ်စာတမ်းနဲ့မွေးဖို့ကြိုးစားခဲ့ရနင်တို့ရဲ့အမားပဲနင်ဟာကံဆိုးစွာနဲ့ပဲလူအုပ်ထဲမှာရှိနေတဲ့ကလေးတွေကြောင့်မှငါ့ကိုရွေးခေါ်ခဲ့ဒါဟာနင်တို့မိသားစုကံဆိုးမိုးမောင်ကြတာပဲ။ငါတငယ်ချင်းတွေကိုတတ်တာနေမဲမဟုတ်လား။ဟုတ်တယ်။လွန်ခဲ့တဲ့နှစ်20လောက်ကပညာရေးကျောင်းစုပွဲမှာစုယူခဲ့တဲ့လူအားလုံးကိုငါမုန်းတယ်။
သူတို့အားလုံးငါ့ကိုဝိုင်းပြီးလှောင်မြောင်တယောခဲ့တယ်။အိနေရငါပေါ့ရဲရဲဆက်ဆက်အရက်ခံရတဲ့နေ့ပဲ။ငါသူတို့ကိုတက်ခဲ့တာမုံတိလို့မဟုတ်ပါဘူး။နေတငယ်ချင်းတွေကိုတက်ဖြတ်သူဖြစ်ဆွဆွဲခံရပြီ။နေရစိတ်တွေခရောင်ခြောက်ချားစေခြင်းလို့ပဲ။အဲ့လိုပြောလိုက်ရာမိုးအောင်ကအန်ကိုကြိတ်ပြီးငါရဲ့မှတ်ညံတွေဘာလို့မကောင်းတော့ပါလဲ။ပန်းဝါကရေမောကငါအိမ်မနေတုန်းကတာကိုတို့ပေါမုတ်အုံးတို့ဆန်းနဲ့လောက်တာမှတ်မိရမဟုတ်လား။အဲ့ဒီမုံတွေထဲမှာဆေးထည့်ပြီးတိုက်ခဲ့ရပဲ။ငါ့ကိုတခါတော့ကမွေးစားရလူကစေယောကဆရာဝန်ကြီးပဲသူစီမှာနေရမှတ်ညံတွေကိုကောင်းကောင်းဒုက္ခပေးနိုင်တဲ့စီကိုရတယ်။ဒါကြောင့်နေရအသိဉာဏ်တွေကပောက်တိကပောက်ချဖြစ်နေရပဲ။ငါ့ရဲ့အကြံမပိုင်ဘူးလား။လူ၃ယောက်ကိုတက်ပြီးတော့နေကိုတနေ့နေ့မှာဒုက္ခရောက်စေခြင်းတွေအတွက်ကျောင်းကအဝါရောင်ကတ်တွေကိုခိုးပြီးလက်ပြာရုပ်တွေရွေးဆွဲခဲ့တယ်။ပြီးတော့တေသူတွေရဲ့အနီမှာချထားခဲ့တယ်။လူတမ်းမှုကျူးလွန်တဲ့အခြေအနေတွေကိုလည်းနေရအားလက်ခြေအနေမှာရွေးပြီးတော့လုပ်ခဲ့တယ်။ဒါမှနေရဆေးရကြောင့်ပဲလူတမ်းမှုတွေကိုကိုယ်တိုင်ကျူးလွန်တယ်လို့ထင်မယ်။ပလေးအဖွဲ့ကလည်းနေပေါ်တန်တရားဝင်လာလိမ့်မယ်။အင်စပက်တော်လာမှုကိုလက်ပြပုံရေးထားတဲ့ဝါယောင်ကတ်တွေကိုပြသခဲ့တယ်။နေကိုနေဇဝေးစွာဖြစ်ပြီးလူသားမှုတွေကိုကိုယ်တိုင်ကျူးလွန်တယ်လို့ထင်နေခဲ့တယ်။မျက်စိတ်တွေကြောင်ကြံဖြစ်နေတာကြည့်ပြီးငါဝမ်းသာလို့မဆုံး။အဲ့လိုပြောလိုက်တော့မိုးအောင်ကဒေါသတကြီးနဲ့နေဟာအတော်ရုံမှာကောက်ချစ်တဲ့မိန်းမပါလား။ပန်းဝါကမထီလေးစားကြည့်ပြီးလောကမှာဘယ်တော့မှခေါင်းငုံနေလို့မရဘူး။ခေါင်းငုံနေပူပူငုံရပြီးမြေကြီးနဲ့ကောင်စောင့်သွားလိမ့်မယ်။ရှင်ခွဲတော်မော်ကိုဆီယာမလေးနဲ့တွားတဲ့ကိစ္စကိုနင်အခုထိစဉ်းစားလို့မရသေးဘူးမဟုတ်လားဆီယာမလေးမနှင်းပြောငါရဲ့ကိုယ်ခန္ဓာကြီးထွားမှုကိုတန်တရားဖြစ်ပြီးနင်မိမကိုဆီယာဝင်နဲ့ဆစ်ဆဲကြည့်ဖို့အကြံပြုတယ်နင်မိမကလည်းသူ့စကားကိုနားထောင်တယ်ဒါကြောင့်သူ့ကိုအညိုတကြီးနဲ့စောင့်နေခဲ့နောက်တော့မနှင်းပြောလက်ပြဝါသနာရှင်မန်းတိတော့ရှင်ခွဲတော်မော်မှာလက်ပြရဲ့အများကြီးရှိရဲ့ညို့ကိုညီတောင်ပြီးရှင်ခွဲတော်ကိုတွားဖို့စီယုံခဲ့တယ်ရှင်ခွဲတော်မော်ရောက်တော့တောင်းမှာစာဖတ်ချင်အောင်ဆောင်ပြီးငါနေရခဲ့တယ်နောက်တော့အလစ်မှာတာမော်ကိုတက်ပြီးဆီယာမမနှင်းဖြိုတွန်းချခဲ့တယ်။နင်းရဲ့ခေါင်းကိုလည်းတိတ်တဆိတ်ဒုံးနဲ့ရိုက်ချခဲ့တယ်။ငါရဲ့အကြံပိုင်လို့တိမ်မြုပ်လုံးဝလူရနင်းကိုတန်တရားဝင်ကုန်ပြီပေါ့။နင်းကိုယ်တိုင်တော့ရိုးသလိုကြောင်းသလိုဖြစ်ပြီးဆီယာမမနှင်းဖြိုကိုယ်တိုင်တက်တယ်လို့ထင်မြင်ခဲ့တယ်။မြို့လူတို့ကနင်းပေါ်တန်တရားဝင်အောင်လုပ်ခဲ့တယ်။ငါကိုယ်တိုင်စတိုဂန်နဲ့ရတာမှသွေးရည်ပြအောင်လုပ်ခဲ့တယ်။နင်းဟာငါဖန်တီးထားသမျှတက်တည်တွေကိုကြည့်ပြီးအယူတစ်ပိုင်ဖြစ်နေရဲ့။ဒီအတွက်ငါအများကြီးကျေနပ်ဝမ်းမြောက်တယ်။အိမ်မှာနင့်တို့အယူတပိုင်းဖြစ်အောင်ငါလုပ်နိုင်ခဲ့တယ်။ဘိုးမရုပ်လေးရဲ့လေတိုင်းကိုငါကိုယ်တိုင်ဓာတ်နဲ့ထိုးဖောက်ပြီးနင်လုပ်တယ်လို့တည်ထွင်ခဲ့တယ်။နင်ကိုယ်တိုင်တော့ကိုကိုကိုယုံကြည်မှုမရှိတော့သလိုဖြစ်သွားတယ်။နင့်တငယ်ချင်းတွေငါတက်ရတာလွယ်ပါတယ်။သူတို့ဟာငါ့ကိုခလေးတယောက်လို့ထင်ပြီးအလွယ်တကူအသက်ခံသွားရတယ်။ဆီယာမလေးကိုလည်းတာမောကအသာလေးတွန်းချနိုင်ခဲ့တယ်။ဝမ်ဟာသူ့ရဲ့ခေါင်းကိုလက်နဲ့နှိပ်ပြီးမျက်လုံးစုံမဲလိုက်ပါတယ်။သူ့ဘဝတစ်ခုလုံးတစားစီဖြစ်အောင်တရောင်းစားမလေးကပြုလုပ်လိုက်ပါပြီ။မိမိကိုလူသက်မှုတရားခံအဖြစ်ကျိုးစင်တက်စီဖို့ပြပရေရေကြံစီကျိုးလွန်တာဖြစ်ပါတယ်။မွန်းဟာတရောင်းစားမလေးကိုသမီးအရင်လိုမျိုးချစ်ခင်ခဲ့ပုံကိုပြန်လည်မြင်အောင်မိပါတယ်။ဒါအပြင်မိမိရဲ့လူသက်မှုတရားခံအဖြစ်လက်ညှိုးငေါငေါထိုးပြီးဆွဆွဲတဲ့အင်စပက်တော်လာမှုရဲ့စကားကိုလည်းပြန်လည်ကြားရောက်လာပါတယ်။မွန်းဟာပန်းဝါကိုမိမိချစ်ခင်မျက်နှာရတဲ့သမီးအဖြစ်သဘောမထားနိုင်တော့ပဲ။လူရုပ်မှာမှငါ့ကိုဒုက္ခပေးဖို့လိုက်နေတဲ့အယူမှဘာလို့လဲ။ပန်းဝါကမျက်မှောင်ကျုပ်ပြီးအယူကငါနဲ့မဆိုင်ဘူး။ရှင်ခွဲတောင်ပေါ်မှာဆီယာမကိုတောင်ပေါ်ကတွန်းချသူတွေ့သွားခဲ့တယ်။အယူကဘယ်ကကောင်းလဲဆိုတာငါမသိဘူး။ငါသိရကနင့်ကိုဒုက္ခငြိယရောက်ဖို့ပဲ။နင်မကြမီကျိုးစင်တက်ရတော့မယ်။ဒါမှမဟုတ်ထောင်တန်နှိမ့်ရှည်ကြတော့မယ်။ဘုန်းဟာပန်းဝါကိုဒေါသတကြီးကြည့်ပြီး"နင်ဟာကျေးဇူးတရားကိုမထောက်ထားပဲ။ငါ့ကိုရန်ညိုးကြီးကြီးနဲ့တိုက်ခိုက်နေရပဲ။နင်ငါ့ကိုဘာလို့မတက်ခဲ့ရလဲ။ငါဘာလို့ရန်ညိုးကြီးကြီးနဲ့တိုက်ခိုက်နေရဲဆိုတာနားမလည်ဘူးလား။ငါနင့်ကိုမသိစေချင်ဘူး။နင်ဘဝကိုဖျက်ဆီးပြီးထောင်ထဲကိုပို့ချင်တာဟဲ့"လောကမှာတရားထက်ပိုတဲ့ခံစားချက်တွေရှိတယ်။ငါဘဝတစ်လျှောက်လုံးဆင်းရဲဒုက္ခတွေ၊နာကျေးကြေကွဲမှုတွေနဲ့ကြုံခဲ့ရတယ်။ဒီအချိန်မှာအနေအားရွှေပုံပေါ်မှာဆန့်နေရတယ်။လောကကြီးကမတရားပါဘူး။နေမီကလောကစီစဉ်ခံစားနေရခြင်းမှာငါမီကအခန်းကျင်းလေးထဲမှာထိပ်ပြီးတော့ငုံနေရတယ်။ဒီအတွက်နေကငါလက်စားချည်ရှင့်မိလား။မိုးအောင်ဟာစိတ်မထိန်နိုင်တော့ပဲ။လူရောမှာမှနင်းကြောင်ကထောင်ထဲဝင်ရမယ့်အစားနင်းကိုလူလောကတွေကအပြေးပိုင်မောင်းထုတ်ပြီးမှထောင်ထဲကိုသွားတော့မယ်။အဲ့လိုပြောပြီးတော့အနေမှရှိတဲ့ကြောက်တုံးကြီးတတော်ကိုယူကပန်းဝါရဲ့ကောင်းကိုထုဖို့ကြံရွယ်လိုက်ပါတယ်။ပန်းဝါကထိတ်လန့်တဲ့အမှုရနဲ့အမလီမလုပ်ပါနဲ့အဖေရဲ့တမီးကိုမတတ်ပါနဲ့။အဲ့ဒီအချိန်မှာမမျက်လေးရောက်လာပြီးအထိတ်တလန့်နဲ့ပန်းဝါကိုကားစီးလိုက်ပြီးအကိုဘာလုပ်တာလဲ။ဘာဖြစ်လို့ကိုတမီးကိုပြန်တက်နေရလဲ။အကိုယူသွားပြီလား။ကိုစိတ်ကိုထိမ့်ပါ။မင်းဖယ်စမ်းဒီကောင်မကိုငါတက်မယ်။ဒီကောင်မကငါရန်သူဟဲ့။ငါတို့မိသားစုအညိုကြီးကြီးနဲ့တိုက်ခိုက်နေရ။ तू ကငါတို့တမီးမဟုတ်ဘူး။ငါတို့ငငယ်ရတွေ့ခဲ့တဲ့တထောင်စားမသူငါတို့မိသားစုလက်စားချေဖို့ရောက်လာတာကဒီကောင်မကိုတတ်မယ်မမျက်လီဟာမိုးအောင်ကိုစိတ်ဖောက်ပြန်ပြီလို့ယူဆက
cô xây cô thấy mà đại nhân tôi mà hốt bảo à cô tê chi để tâm lý bán hòa bà xây cô thấy mà cô ye múa hả mắm nhà liền nào cả đi mimi cô mất chi để ra chi này bán hòa cô chỉ bị đó ta để chi trả khâu cả lý ông mà nếu ngã tê tay à mày chế du điều nắm lấy để cầu mà ngã nếu tại vì mà chú xem tại mày bán hòa cả chào nhau hẹn này ngồi bị mắm nhà liền mimi tâm lý chào đệ phải biết chào đệ tâm lý ta đỏ mày mắm nhà liền hả múa hả vậy giải bia này mua nhà cho xây mà thấy này nó về à cô bà phi lột đi lão giải bia này à đấy à cô đi lão ta chém chết chết này chấm máu yên ta bà chấm máu ta bị mà ta mi ta bà à cô xây để thực hiện phẫu tiền này à về à giờ ta mi biểu ngắm hiểu mu à cô mà hiểu nó à về múa hả mắm nhà liền xây thì khai này anh cô chỉ bị anh cô chỉ cả cháu trong cô biết sang lại bà đấy từ hả à khuyên mà ta tí là cho bán hoa cô là shop bị lại nhà bà đấy bán hoa hả mắm nhà liền mắm nhà à mà chỉ lấy ra để mua nhà này chỉ này bà đấy mắm nhà liền hả ngồi yên này bán hoa cô cho mua bị đó giờ cả này ý chí à cô tiền khó ta bà đấy múa hả tôi em mặt tiếc thế xin xin em soạn này cho nên cái bà đấy từ hả mới sang tâm ý bán hoa cô tâm ý ấy làm nhiều chắc khen trên nào cái bộ này cô trên lề miếng nào bà đấy từ mà cô mi ba mẹ cháu ngang này khó sang lại ở trên ngang sao bị lề miếng này học sao lâu tâm ý ấy làm nhiều chắc khen trên nào bộ quen khen cái review cái bà đấy múa hả tôi nên cho cái ở trên tuổi bán hoa cô tâm ý ấy làm nhiều tại ở trên tuổi là bộ này cô trên lề miếng nào bà đấy bán hoa cả tăng cô nội bên sao đi biểu lộ bị chú mới để khai lại hoàn toàn ai nhận sao tao khai bài ấy ấy sáng sau đi mà sẽ khai bị mi mi phải nhận chú viên ở biểu lộ khai bài đấy ta giao mấy sao nguyên chỉ cả mi mi ở tuổi này mà xây được nhiều tiền cho biểu số cái nào khai bài đấy bao hóa chúng mà để xây được xí tu bì chế độ điện của thao thao trên mà xíu về mi mi luôn bị toàn số cô chế chế sát sát đâu khai bị khai bài đấy bây giờ mấy để lưu lý yêu cô chế chế sát sát tập khai đấy muốn học sẽ biết lấy biết thay nên xem tuổi nào cả tan trả là cho lấy chỉ là yêu xem quét thằng mà tụi nhỏ này ở chỗ của tụi nhỏ là thì lại toàn hỏi muốn hả giờ thì không tha lại để cả ở chỗ cả là cả nhà bị ngâm mà tự do sẽ có chỗ trên số tuổi phiền này cho cả xem quét đào sau nhà này nằm bên gì đấy nằm bên gì số đó lũ tao đi mà mía à cô yang phải bị nia là bỏ xem quét đào mà mẹ nằm mía tao mi lu sẽ sẽ chăm chút để cao mà liệt xem mà liệt đào mà trốn chạy tao rồi gì cao này trong này vậy đấy thầu cô rồi gì à tự do tao rồi gì mình cháu vô lại sai tao rồi gì à, cô rồi gọi thêm má bị hiền biểu kệ, à cô rồi mẹ nãy tao mi li, bà lão số qua đấy số à, tivi vào bộ, cô rồi chỉ là bà má mất nào, cô rồi biết rồi mày, ai lo biểu bị, mua ở nơi cả thoát toàn bài, mua hả ai cả má về, mi mi nào cô được cao cao lại nhỉ, chủ yếu tao bảo nào cô đi lại nhà bài, mua hả tôi đây mà, tao cô đấy cha mẹ số này biểu mà, anh cô biến cái bài, mi mi yêu cả mẹ nhà li cô, hiền biểu mà số anh này bài, anh này nhà này sau này cả mẹ nhà li cả. Mua hàng của mày mày chơi bi, à cô xây thì agent toàn im hồ là, chứ mà rồi agent này đến nhau toàn hào nó, anh em làm cái mà chơi sang trong lì gỗ thoát khe vải, mà bán hàng cả sang trong anh em chơi cháu đống mà thay lại bi, chứ mà à cô, à chơi này mày thì thay chi nè, à cô xây thì mua mày nào đi rồi, chứ mà tay khen sai là bi, à cô bà đi về phía phía, tụi mày đi cả, à cô bự về tập bò thà thà, à cô chứ mà chơi này má bi, à cô giống như nào nhỉ, cô giống mày là quá, mày là cô tay chơi bài. À cô xây để bài phía này à đấy, bà lô khán giả này à đấy, à cô xây để phao biển này luôn, chứ mà lâu quá mới dùng. Muốn không à, mấy nhà này là cô sau cái mi, cô xây để bà mắm phía bảo, cô xây để phao biển à, hồ cá mà lâu thả bà. Tụi cô xây phao biển gì à, xây đại thải. Tụi lâu đẹp mông này, cô mới cho khán giả sao đấy. Thà cho cô mấy nhà này chơi như này bà. Tụi hả, cô luôn bị đau rồi, là sao chịu yếu lại này mấy sao mà bà. Mấy nhà này à, muốn không cô xây biển này toàn bị lũ chú sang lại biển mi, bà lô phía toàn là cô ye. À cô nhà cô mà xây cô vô luôn này bi, mình cô mà yêu nào cô ba má mất trả nào, thì họ mình ở nhà chỉ đóng sách hay biểu diễn gì, lỡ cả gì mà cô mới chỉ đòi, thà mà hậu nên sẽ tham gia đòi, mình tìm nhiều mà mình đi vào này, mình em yêu gì sẽ biểu lại đó bà, thế này mấy sao mà ngồi đôi tâm ý chỉ cả xong rồi, tôi cả mình ở sẽ biểu lại mày, mấy nhà đi học mua ăn cô kiểu nào ta xóa gì cả, xây công an thao hòa cô ấy, bán hoa cả clip về gì đi à bé, cho mà rồi ba anh ấy biểu lại mà này. Tụi anh chăm lo mới ra thay tâm lý lý, cô hiện chế đại tâm lý lý, ai lừa biểu lại đó, muốn anh gặp mấy nhà lừa của chị bị cáo khai hàng à? Tụi họ mới sao mà xóa, mới lấy một khăn nào cả đấy. Tụi họ ngã đồ khác bị bùi giao là, tụi họ ngã vậy, phải chú mày quay đi học về. Tụi tất cả tống rằng ngã này chị bị, ngã thật ngã này chị. Ai lừa biểu lại đó, mấy nhà lừa, muốn anh sẽ phát biểu này được chú sang cả, nhiều người chả làm vậy. Muốn anh gặp mấy nhà lừa của chị bị cáo khai hàng lại cả, ngã cái gì mà yêu này chứ, mình đâu khai mà ngã đi. Ta cho ngã bò mà bà lừa mấy xóa, trí trí ta cho xong phía lại bị.
เมื่อจ้ะงาบัวกูปีเสมาเพียบไหมถ้าสูเมื่อจ้ะงาใส่ชาตัวบีไอ้ลูกเปล่าเลยยะแม่เมียลีฮะมัวเอาเย็นหน้ากูน้ำเลยฮะเนี่ยงี้จีนีบารีมัวเอางาละตีกูจิจิปองสูบีปีเสียไหมปีเสียไหมมัวหาไม่สามารถบังวังกูเมียสูตุ้งเดินเชลเลนบุสมเชลัยบารีไม่สามารถฮะทีมีมาอภิเมรีลุลียาดีดีตั้งเชียบีบารีตอนนี้มาไม่มีอะไรจะเนี่ยมัมเมียลีอัตตาอันเนี่ยกูเชียนพิวมาสวยมีบารีบังวังฮะไอ้มาในทางเส้น มันมีอะไรเอตันอันนี้กูเชียนพิวมาสวยมีบารีบังวังฮะไอ้มาในทางเส้นมันมีอะไรเอชิมาอภิเมรคลีเดียวโลหันสังโลนีบารีมันมีอะไรน่ากูอยากเด็กฮะมัวงูมาคู่มาแข่งจีบีเนี่ยพัดด้านไหนดีเดลี่เนี่ยสกาวไปดูมาไม่ยอมจ้าเนี่ยเนี่ยไม่มากระหังชูโลเทนเลยบีมัวงูกับบังวังกูมีที่สกาวมีมาสวยเอ็นเจลูดานีไลบารีมัวฮะอควินตายเดนี่มาบังวังกูเชียนเปียพุสมเพียไลบารีเดนี่มาโรมาบังวังยังมือในใจยาวด่าจ้ามีบ่มาชีเดพงยี่จังกูมันมีอะไรกูรันสนใจตัวบัวบาร
ပန်းဝါကမိုးဝံကိုမယုံသင်ကနဲ့ကြည့်ပြီးဖာရှင်းရမှာလေနင်းနဲ့ရှင်းစရာဘာမှမရှိဘူးငါတခုခုဖြစ်နင့်ကိုပြလိုက်တယ်ဖမ်းမှာပဲငါ့ကိုထိလို့မကြိုးစားနဲ့မိုးဟာပန်းဝါကိုမခုံးခံကြည့်ပြီးငါဘာမှမကြိုးမစိုက်တော့လောကကြီးမှာနင်မရှိမှအေးပဲငါမိမအောင်စိတ်မချဘူးပန်းဝါကိုတော့စကိုကြမ်းတမ်းစွာခေါ်ဆောင်သွားပါလေတော့စကလူသူရှင်းတဲ့တော့ကိုရောက်တဲ့အခါကိုရင်းကြီးတွင်ကရှမ်းတဲ့မြော
Mua ngā gāng kā yēn bī, nē zā gāng bā lō mā ngā mā yō nō. Nē tī tō mā sī chā yā mē. Tā mā hā, mua yē lā gō chō tī yā lā sē bī, tū yā lā gāng nī lū bī tā wā rī. Mua hā, tā mā gō drā tā tā jī āhē bī, lā yī lā pā sī bā rī. Tā mā hā, tō rīng gō bī tā yē, ē nē wī rē yā gō yā tē kā, sā bī bī bū lā mā shī rō bē, shō tā kū mā bī mī nī bā rī. Mua hā, tā mā gō drā tā tā jī jī bī, nē bī lō mī yā rō, nē ngā tī tā yā mē. Ē lō chō wā lā bā rī. Bāngwā hā shūyē āpō bāng kūtā bī mūā ng lākā nī lūpū jūpān mārī. Shūyē āpō yāo tē kā bāngwā ngā jī mō bī. Nī ngā o tātō mā lūpū hō lā. Nī tā mā līyē, nī āy mā, tō kā kā mī lā mā nī wū gwa. Nī mī mā bīyā lāy tāo mē, nō nū rī bā ngā bā tē tā āy tēn tā lē. Nī mī mā nō nū tā bī, kā vā lō gā jī yā āpī bāng Tu di chen so, nwa nu tau ni za li. Mua ha gao ne ma mai kane pia ka, zani pia tu dwe lon so yin bi, ingo a bian tan bi rwa ta ma ri. Lian ki ma kalo ka teni ne tai mi bi, a jing jing piu le za ma ri. Tai me zani pia tu ya ta an di a dwe, ta hong du bi rwa ni mi ba ri. Ai lu bi rwa ni a jang, yin da ku long bao gui ma dwe mo ban ni ba ri. Mua dwa za gao ni, ingo lian mi ni a chen ma, mam ya li ha, tu ma dwe bian sen tai nwa nu gu tang po bian lai ba ri. Mam ya li ha, Nono bagango na kama di lai bima. Nono ma chen to do anna trani a jang. Ma tao to be, jang za gwa te go te lai bari. Ehi ka mamiya li a chito, jang biu liha, bagane ma shi ye nono go la tao bari. Jang biu liha nono ta bi kana a jang ma ro, jamiya mo go le jang bi, sangin pi ni bari. Mamiya liha, mimiya a chito jang biu li, ti song toa bong go ji bi, a te tila ohe ka, jamiya mo go mimiya toa bari. Ehi ti ma mua ha, e mo go so yin di ji di da na bi. Mamiya li, Nono ma tau ba ne, ma tau ba ne. Ega ne go yao de ka, mamiya li jamiya mo ma, mi miyo ni bongo ji bi, gaba biu ma de, kan sa la ya ba ri. Mamiya li ti song toa bi lu, yu sa la mi ba ri. Mua ha sa ni de dwe, si ne ma ma chi di nge, si ma pia bo la bi, bang wa go le, do ta si di bian ta la ga, ta go gai bi, do re go bian bi ba ri. Mua ha do re go, do hong do bi la bi, bang wa go sha pui ni ba ri. Tu ha do ta si jao, dre sa yai de kong ke tu, pia ni ba ri. Mua ha bang wa go, Nāy ane ngē shāpwē bīyā nā, tūrō ē nī mā shīrē, tōsā ane mā tūyā bārī. Bāwā hā, mūā ngō yōtīyā mīyā nāy tē akā, nyā kēmbā gō tā hōng nō bī bārī. Mūā hā bāwā nī gō yāng shī lā bī, gāu mā, nīw ngā tā mē, hiu mā gāu jētā gāu mā, ngā mē mā tī tīrū nī lē tī zī ā mē. Ai lū jōng wā lā bī, bāwā gō tā nē tūbō bīyā lā bārī. Ai kāy mā bī, mūā nō gā pālī tī yāng shī lā bī, gō mūā, mālō bā nē, mālō nē, tā kāmyā tā mī lī, mā mē nō. Bāwā gā kālī ngē tū lū mīyō. Tami chao de ma tapa ne. Mua ngā drisa yang da kao ya amu ya ne. Na gu le zi lai bi. Ta ngā tami ma ho bu. Di kao ma me sa ma. Tu chang duri miya yi di ya re. Ngā me ma le di ya re. Di kao ma ngā tapi ju zhen da me. Pa ngā gu da ne sai po. La gu miya lai ba re. Es pa do la mu ha. Mua ngu ji bi. Se ma ta ta ha ne. Nya lo ni me lai bi. Ma ta ta ro be. Ta na ne bi la ya ba re.
มัวฮะอินสเปกเตอร์ลามูเย่ตอนนั้นที่มันบีเชียงยันตัวบารีมัวฮะน้องสองจริงที่เป็นว่ากูเตรียมไม่สวยอันนี้ตัวเย่ตัวกะกะทางกูยังไล่บารีอินสเปกเตอร์ลามูก็ดูที่มันบีทำมันบีเปลี่ยนยาบารีมัวฮะไอ้ตอนนั้นเดียวจะมีบอกกูเปลี่ยนใจตัวบารีตัวฮะมีบอกกูจะไปไม่เลยอันนี้มันบีไหนไปเป็นว่ากูตะพูเวลามาเลยอันนี้กูตัวกะตัวบารี ไทยแม่เป็นว่านี่กูอยากขานี่มาอย่าลงได้หมาหมาดีจ้าตัวบีกบาลล็อกกันจีเน่อาศัยเปียตัวบารีเป็นว่าคลิ้งเงาดูลมอยู่แต่ไม่เจ้าเด้แต่ไม่เจ้าเด้ไอ้หลุ่ยจะมาเปียอ้อยบีแต่น้าสวยงูอยู่ในบารีอินสเปกเตอร์ลามูก็เป็นว่ากูไปพบีมาเจ้าบ้านเนี่ยแต่ไม่เย่มาเจ้าบ้านเนี่ยอินสเปกเตอร์ลามูมันมีอะไรเป็นว่ายังลงสงฮะอันลงอาญาจีเน่ในเฮชิบารีมัวเตี้ยส่งเปียน่ะแล้วนั่งเงาด้วยมันมีอะไรฮะกูเห็นยังมาชิบารี มัวฮะมันมีอะไรบ้างแล้วก็ในยาชีเดก็เว้นเลือดทายาแมนตีมันตัวเก็บบ้าบุมันมีอะไรฮะมัวไม่ใช่เด็กค่ะดูแล้วก็จีมาในเจมูกมียาบ้าบุคลีมีมันพ่อไหนเนี่ยวันนั้นเนี่ยก็ลงในสระยาตัวบารีอินสเปกเตอร์ลามูฮะมันมีอะไรสับหน้ากูยาวลาบีคู่กูยังไม่เพียงเนี่ยเป็นว่ากูอภิบายมวยสังเกตบารีไอ้ลูกเนี่ยเป็นว่าเลยอินสเปกเตอร์ลามูเย่แต่มีบ้างกูยังเล่เก็บบียังกูมีมาจังจะเก็บบารีอินสเปกเตอร์ลามูฮะ เป็นว่ากูมีสามปีแล้วนี่เองไงจ้าเอกค่ะเป็นว่าเอกูขนาดพูดมีมุมชี้อาจารย์เสียงเว้นจีเนียจ้าตามบุจังสีบารีไอ้ลูกจังสีเอเชงอาซาบีเป็นว่าฮะเจ้าเชมละเจ้าสงตัวเกบารีอินสเปกเตอร์ลามูฮะเป็นว่ากูแต่ยังเสียงชี้อาจารย์เนี่ยอันนั้นสงสารบีไล่แรงชาวพุยเกบารีไทยเม่เป็นว่าเอเยี่ยงกูมามันมียาบ้าบุแต่เป็นการจ้าเอกค่ะงมวยชาวอันนี้มุจูบีขยันอาจารย์เต็งสงตัวเอกคลิ้งเงาลังกูจุดเอกสุราจ้าตอนยังจีชิวยัง เป็นว่าเพียงในบารีอินสเปกเตอร์ลามูโรมิตาจูฮะเป็นว่าด้วยวันนี้เจ้ากวยซานเน่สับหน้ากูก็มัวซ้อนไปลุกไปไล่บารีทุกชาติจะกู้การรอเป็นว่าเอซับหน้ามีช่างการนี่มั้ยมีที่เอเจก้ายาวลามันมาตีเอ็นนั่นยาวเลยเปียจีรียาวมีอาสวายาวชิลาบารีเลยเปียจีรีฮะอาจารย์จะเอาเปียงเว็บีเปียงเนื้อทุกคนตัวบารีอินสเปกเตอร์ลามูก็เลยเปียงเรื่องกูจีบีตบีตาตากำมาตะกาเวสูบีที่ดูเชยอยู่ในบารี อยากอารมณ์การรอปีสองตัวมาบีไปแต่ยังเช่ไอ้คู่เดินสายไปเกินอาการรอสายเสียไม่มีตัวอะไรเลยเปลี่ยนสุดเรศเลยยังจะตีมันกูเดินสายไปเกินอาเช่ไปเช่น่าเสียไปเกินอะไรจ้ะจีสุดจะมาเช่